ဗျာရှင်ကိုရောမြေစီအာနမောတာ၃ချိန်ဖြစ်ရှိကိုပြီဒီနောက်မိမိတို့ဤဥပနိဒယဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတာမောကုတ်ဆရာတော်ဘုရားကြီးဉာဏ်တော်အပူတော်သောအဖြစ်ဆရာတော်ဘုရားကြီးရေးဖွဲ့တည်ကုန်ခဲ့သောသစ္စာ၄ပါးပြလင်္ကာဆောင်ဖို့ဖြစ်တဲ့ဖြစ်ပြသမျှသင်္ခါရအစအချီတဲ့လင်္ကာဆောင်ဖို့ကိုရုပ်ပွားပူဇော်လိုက်ကြပါအောင်ဆိုဖြစ်ပြသမျှသင်္ခါရသောကဒသနာသေပြမှုတွင်မာကောင်းသည်ခင်မေတ္တမှုလည်းနာရောင်းလံအာလုံးသေပြတော်ချုပ်ဆုံးနိဗ္ဗာန်မှာချုပ်ဆုံးမှုတွင်ဉာဏ်တော်ဤတိရေမဟုမှာသာခဏတဲ့ဧရိယာပုံနဲ့နေထိုင်တဲ့တင်းတော့မှတင်ပလင်ခွေတွေပါတယ်ပြောင်းထိုင်လို့ကထိုင်နိုင်ပါတယ်အဲ့တော့ဒီနေ့တရားဆန်းပွဲနောက်ဆုံးနေ့ဒီချိန်ဟာနောက်ဆုံးမနေ့ပြန်ကြရင်မနေ့ကပြန်ရတော့မယ်ဆိုတော့ဒကာရမကြီးအရင်ထဲမှာမျက်လုံးမျက်နာတွေကြည့်လိုက်ရင်တော့ဥစဉ်မှန်းလို့ထိပြသူတို့ဝမ်းသာနေကြတယ်အဲ့တော့ဥစဉ်ကအမှားစကားမှားထားတာလေးတွေမှားကြားချက်လေးတွေမှားပြီးရတော့မှာပေါ့အဲ့တော့ရှင်အာနန္ဒာသောတာပန်တည်သွားတဲ့တရားတစ်ခုရှိတယ်ရှင်အာနန္ဒာဟာမြတ်စွာဘုရားဟောလို့သောတာပန်တည်ထားတာလားလို့မေးရင်မဟုတ်ဘူးရှင်ပုံနာဆိုတာကဟောသွားတယ်သူကဟောသွားကရမအခါရပါမှာအရှင်အာနန္ဒာကနေပြီးတော့မှယဟန်အသစ်လေးတွေကိုအခုမှပဲယဟန်ပြူလာတဲ့ယဟန်တော်လေးတွေကိုသူကပြောနေတယ်။ဟာရှင်တို့တဲ့အရှင်ပုံနာဆိုတာရှိတယ်။ဘုသူ?ရှင်ပုံနာ။မန္တန်ဒီဘုံလေးမှာရည်ရတာအရှင်ပုံနာဆိုတာဟာတဲ့တရားဟောတာကောင်းတယ်။တရားဟောတာ?အခုမှဝက်ကားသာယဟန်အသစ်ကလေးတွေအတွက်ဆိုရင်တော့ဒါအတော်တင့်တော်တယ်။ဘုသူကပြောနေ။အရှင်အာနန္ဒာကပြောနေ။ဘာဖြစ်လို့လဲဆိုတော့ तू ကရှင်ပုံနာဟောတဲ့တရားနဲ့သောတာပန်တည်သွားတာ။ तू ကရှင်ပုံနာဟောတဲ့တရားနဲ့ဒါကြောင့် तू ကပြန်ပြောပြ။ तू ဘယ်လိုပြောပြလဲဆိုတော့ကွာဟောတဲ့ဥပမာလေးအရင်ပေးပါဦးနော်။ဥပမာအရင်ဟောလိုက်။ဘာအရင်ပြောမလဲဦးစင်က။ဥပမာတဲ့ဒါမှန်တစ်ချက်ရှိတယ်။ဒါကဘာလဲ။မှန်ကိုဒီကနေပြီးတော့မှဒါကြည့်တဲ့ပုံကဒါဘူးကြည့်ရပုံပေါ့ခင်ဗျားတို့ယောဂီတို့မှန်ကြည့်ဘူးလားကြည့်ပါဘူးအခုတော့ပါခဲ့တယ်မလားမှန်ကြည့်ဘူးလားเนาะအဲ့တော့ခင်ဗျားတို့ဒကာဒကာမတွေကမှန်အကြောင်းနားလဲအော်ဘုမာဦးသိန်းကတခါတလောတော့ကအင်တာနက်မှာကြည့်ဘူးတယ်တောထဲမှာသွားပြီးတော့မှဒီနိုင်ငံခြားကတခါတချို့ကတိရစ္ဆာန်တွေရဲ့အပြုမှုကိုစမ်းသပ်တာပေါ့။မှန်အကြီးကြီးတစ်ချက်ကိုတော်ထဲမှာချလိုက်။မှန်အကြီးကြီးတစ်ချက်ကိုချလိုက်တဲ့ဥမာမြောက်တကောင်လာတယ်။ဒါရက်မှန်မဟုတ်ဘူးလား။မြောက်ကကြည့်လိုက်တော့အထဲမှာနောက်ထဲအဲ့တူရတူရစမ်းသပ်တာအထဲမှာမြောက်တကောင်တတတတိကန်တိအော်ဟုတ်ကလား။တချို့ကျတော့ဥမာခွေးတကောင်လာတယ်။မှန်ရဲ့အကြီးကြီးပဲဆိုတော့အထဲမှာနောက်ထဲအဲ့တော့ဟောင်းနဲ့ဟောင်းနဲ့ကောင်းနဲ့ဟောင်းပါပေါ့။ဟောင်းနဲ့ကောင်းသူတို့ဘာမှမသိလို့လဲ
ဟောသစ္စာမဟုတ်သစ္စာလည်းမဟုတ်ဘုဇက်ထဲမှာဒါပဲပြောနေတယ်လွတ်လွတ်လွတ်လွယ်လေးပဲမေးနေတာဒီမှန်တဲ့အရေးကြီးကိုခင်ဗျားတို့ကတော့မှန်ထဲမှာပေါ်တာပါလေမှန်ထဲမှာအရေးမပေါ်ဘူးလားမပေါ်ပါဘူးခုပုံကမပေါ်ဘူးလားဒါမဲ့ဒီတိရိစ္ဆာန်တွေကကြတော့တဲ့မှန်တယ်မှာပေါ်တဲ့အကောင်ကိုသူကအရေးကြီးကိုသူသိလားမသိတဲ့ခါကြတော့ပြိုင်ဘက်လို့ထင်ရင်တခါတည်းရံပြစ်လို့ဖြစ်ပြိုင်ဘက်လို့ထင်ရင်ဩမိတ်ဆွေလို့ထင်နေနောက်ထပ်တစ်ကောင်မှတွေ့ပြီမိတ်ဆွေဖွဲ့ဥပပဲဆိုတော့မိတ်ဆွေဖွဲ့ခြင်းနဲ့ကောင်ကြတဲ့တွားပြီးတော့ဟိုပုတ်ဒီပုတ်မလို့ဘူးလားဒါကဦးစင်းကအွန်လိုင်းမှာတွေ့ထားတဲ့ပုံကိုပြောတာမနနီပုံလေးမရဲ့အသားဖြစ်တဲ့ပုံနာကြတော့ဘလို့ဟောလဲဆိုတော့ကွာတဲ့တည်းမှာပန်ကိုကြည့်ရဲ့မှန်ကိုသစားစင်နာတဲ့ယောက်ျားလေးပဲဖြစ်စေမိန်းကလေးပဲဖြစ်စေမှန်နေမကြည့်ကြဘူးလားကောင်မလေးတွေပဲမှန်ကြည့်တယ်ကောင်လေးတွေလည်းအဖိုးကြီးတွေလည်းအကြည့်သေးတာပဲလားအဖွားကြီးတွေလည်းဦးစင်းကတော့ကြည့်တာမဟုတ်ဖြတ်သွားဖြစ်လာတော့တွေ့နေတော့ရက်ကြည့်ကြည့်နေတာသူရေချိုးခန်းထဲမှာမှန်တစ်ချက်ထားတယ်ဟိုခေါင်းကြီးတို့တို့မကြည့်ရဘူးလားအမှန်ကြည့်တယ်တဲ့အမှန်ကြည့်တဲ့ခါကြတော့တဲ့မှန်သေးမှာဘာပေါ်လဲအိတ်ပေါ်မှန်သေးမှာဒါကအိတ်ဒါကဒါကဘာလဲမှန်ဒါကဘာသူကြည့်တဲ့ပုံကိုဒါကကြည့်တဲ့ပုံကိုရဲ့မှန်ရဲ့အိတ်ရဲ့ပြောတရားကြည့်တဲ့ပုံကိုရဲ့မှန်ရဲ့အိတ်မှန်လေကောင်မထားလိုက်ကြည့်တာကတော့ဘာကိုကြည့်တာမှန်ကိုကြည့်ကြည့်တာကမှန်ကိုကြည့်တဲ့အခါမှာတဲ့ဘာမှနားမလဲတဲ့ဆွမ်းတာတော့ကတော်ရန်ကိရိစံပုံစံမျိုးတော်ထဲမှာသွားချလိုက်တဲ့အခါကျတော့မှန်ထဲမှာနောက်ထပ်တစ်ခုနောက်တစ်ခါမတွေ့ဘူးလားအဲ့ခါကျတော့တော်ဘလို့ဖြစ်သွားလဲဆိုတော့နားမလဲတဲ့ပုံကအရေးကိုနားမလဲတဲ့ပုံကဘာကိုနားမလဲအရေးကိုနားမလဲတဲ့ပုံကဩတဲ့မှန်ထဲမှာနောက်တစ်ခါမှန်ထဲမှာမှန်တဲ့အကောင်ကငါလားမှန်တဲ့အကောင်ကသူနဲ့ချွတ်ဆွတ်မတူနေဘူးလားကျွန်တော်တို့မှန်ထဲမှာကြည့်လိုက်တဲ့အခါကျတော့တဲ့မှန်ထဲမှာခင်ဗျားတို့နဲ့ပုံနဲ့ဘာဖြစ်လဲချွတ်ဆွတ်အဲ့မှန်တဲ့ဥစ္စာဟာမိမိလားမှန်တဲ့ဥစ္စာကမိမိဆိုရင်ကြည့်နေတဲ့ကောင်ကသူများဖြစ်မသွားဘူးလားမှန်တဲ့ဟာမှန်ထဲမှာတွေ့တဲ့အကောင်ကငါဆိုရင်ကြည့်တဲ့ကောင်ကသူများမှန်တဲ့အကောင်ကငါဆိုရင်ကြည့်ရကောင်ဒါဆိုမှန်တဲ့အကောင်ကသူများလားမှန်တဲ့အကောင်သူများလို့ပြောအောင်မှန်တဲ့အကောင်နဲ့ကိုယ်နဲ့ချွတ်ဆူကြီးတူနေတယ်မှန်တဲ့အကောင်နဲ့ကိုယ်နဲ့ကကိုယ်ကသွားဆဲပြလိုက်တော့မှန်တဲ့အကောင်မျက်နှာပြန်မမဲ့ရဘူးလားကိုယ်ကသွားဆဲပြရင်မှန်တဲ့ရလေကိုယ်ကပြုံးပြရင်မှန်တဲ့ရဒါဆိုကိုယ်နဲ့မှန်တဲ့ရနဲ့ကလှုပ်ရှားတာတွေကောရုပ်ရည်ကောချွတ်ဆူချွတ်ဆူအတူတော့ခါကြတော့ဒီမှာခုနတော်ရိုင်းတရိစ္ဆာန်မျိုးမှန်ကိုတခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ကဟိုသူခမရမှန်တဲ့ဟာငါလားမှန်တဲ့ဟာငါဆိုရင်ကြည့်တဲ့ကောင်သူတစ်ပါးဖြစ်သွားမယ်ကြည့်တဲ့ကောင်မှန်တဲ့ဟာသူများလားမှန်တဲ့ဟာသူများဆိုဘာဖြစ်လို့တူနေရတာလဲဘာဖြစ်လို့တူတော့တယ်တဲ့ကောင်ဘာဖြစ်လဲဒါဘာအောင်နားမလဲလားအရေးကိုနားမလားဘာအောင်နားမလဲအရေးကိုနားလေတဲ့ခင်ဗျားတို့လိုပုံပုံမျိုးကြတော့အမှန်လေးကြည့်လိုက်တယ်အမှန်တရားဟာကငါလေဟုတ်သူတစ်ပါးလေဒီငါဆိုတဲ့ဆက်ဆက်ဒီကိုလုံးကိုဆွဲပြီးတော့မှထင်လာတဲ့အရေးပဲကိုလုံးကိုဆွဲပြီးတော့ထင်လာတဲ့မှန်တယ်မှာပါကြီးလားအရေးလို့တက္ကရာကမပြမသိဘူးလားမှန်တည်ဘူးတယ်နော်ဒီကြောင်တောင်တောင်နဲ့မှန်ဆိုတာသိလားမသိဘူးသူယူပြီးပြမှာတော့တော့ဖြုတ်လာမှန်ဆိုတာအဲ့ဒါကြီးကိုခေါ်တယ်မှန်လို့သိတယ်နော်မှန်ကြည့်လိုက်အဲထဲမှာပါပေါ့ဒီအချိန်ဟာတဲ့ဒီမှာခန္ဓာဒီကသူ့ရှေ့မှာကြည့်တဲ့လူဆွဲပြီးတော့မဖြစ်လာဘူးလားဩဒီမှာလဲတဲ့ဒကာဒကာမဒီမှာလဲတဲ့ဒီမှာကြည့်တာကြည့်တဲ့ပုံစံကိုမူတည်ပြီးတော့မှအရေးတွေထွက်တယ်ဘာအရေးတွေထွက်လဲဆိုတဲ့အခါကျတော့ဒကာဒကာမတွေကမနဲ့ပြန်ကြရင်ပြန်ညမယ်တချို့ဆိုဒီနေ့ညနေကလေးကအလိုပြန်လို့ရတယ်ဦးစင်းတော့မော်လမြိုင်မှာတော့မပြေးပြန်ဘူးပြေးမပြန်ပါဘူးအထားချပါဆိုကောင်းပြီကျော်ကတ္တရာမတွေမှာခန္ဓာ၅ပါးမရှိဘူးလားရှိပါခန္ဓာဘယ်နှပါခန္ဓာ၅ပါးကိုတဲ့ခင်ဗျားတို့တဲ့အတုတ္တဝါပုထုဇဉ်တော့ပုထုဇဉ်မျိုးလုံးနဲ့ကြည့်လိုက်မယ်ဆိုရင်
ဘာပါလဲဘာကိုကြည့်တာခန္ဓာငါးပါးဘာကိုကြည့်ဘာမျက်လုံးနဲ့ကြည့်ပုရုဇဉ်မျက်လုံးပဂတိမျက်လုံးနဲ့ကြည့်လိုက်မယ်ဆိုရင်နဲ့ဘာအရေးကြီးဖြစ်လာလဲဆိုတဲ့အခါကျတော့တဏ္ဍာမာနာဒိဋ္ဌိဒိဋ္ဌိသုံးပါးထွက်တယ်ဘာလဲဟုတ်ပြီနော်ခန္ဓာကိုယ်ခန္ဓာကိုယ်ကိုကြည့်လိုက်တယ်ပဂတိမျက်လုံးနဲ့ကြည့်လိုက်တဲ့အခါဘာရိပ်တွေထွက်လာဩတဏ္ဍနဲ့ဩငါတော်တော်ချောလာပါလားငါတော့တော်တော်ဝလာပြီအစားတော့ရှော့အစားဟောက်မှာပဲငါတော့ဂျင်းနေပါလိပြန်ကစားဟောက်မှာပဲကလေးတွေတက်လူကစားဘာဟုတ်ကြည့်ရခန္ဓာဟုတ်ခန္ဓာကြည့်တော့ခင်းနေမင်းနေဆိုဘာရိပ်ထွက်လာတဏ္ဍရိပ်ထွက်လာဩငါဩငါငါနဲ့တူတဲ့ပုဂ္ဂိုလ်တော့ဒီကဘာမှာဩဒီရွာထဲမှာတော့ငါအချောဆုံးပဲငါနဲ့တူတဲ့ပုဂ္ဂိုလ်မရှိပါဘူးမာနတဏ္ဍဒိဋ္ဌိဩတဏ္ဍငါနဲ့ဆိုတော့တခြားလားဒိဋ္ဌိကဒိဋ္ဌိအခန္ဓာငါးပါးကိုကြည့်တာပဲဘာလို့ကြည့်မှန်ကြည့်လို့မကြည့်ဘူးလားကြည့်တဲ့အခါကျတော့အရေးသုံးပါးထွက်လာတယ်အရေးအတိမှားသွားလို့ဘာမှားသွားလို့ဒါဆိုဒီအရေးသုံးပါးဟာခန္ဓာကိုဆွဲပြီးတော့ပဲဖြစ်တာပဲဘာကိုဆွဲပြီးဖြစ်အကြည့်ကဘာဖြစ်မှားအကြည့်ကဘာရီထွက်တဏ္ဍာအခဏတော့လည်းကိုယ်ခန္ဓာကိုကြည့်တယ်တဲ့အိမ်တော်မရောက်သေးပါအခုကြည့်လိုက်တယ်ဟောငါဟောဒါငါအိမ်ဟောငါခဏလေးတော့တော်တော်သိနေအောင်ပါပဲဟောငါဥစ္စာကဘလို့အဲဘာဖြစ်နေပြီလဲတဏ္ဍာမာနာဒိဋ္ဌိသတိအားဖြင့်ခန္ဓာကိုကြည့်ရင်အကြည့်မှားရင်တဏ္ဍာမာနာအရေးသုံးပါးမထွက်ဘူးလားဘာမျက်လုံးနဲ့ကြည့်ပြီလို့အတုတဝါပုထုဇဏောအကြာအမြင်မရှိတော့ပုထုဇဉ်ကြီးမျက်လုံးနဲ့ကြည့်လိုက်တယ်ဘယ်လိုမျက်လုံးအကြာအမြင်ပုထုဇဉ်ရဲ့ဘာကိုကြည့်တာခန္ဓာကိုခန္ဓာကိုကြည့်တာခန္ဓာမမြင်မဲနဲ့ငါးကောင်းသူကောင်းအတ္တကောင်းအကောင်းတွေသောမမြင်ဘူးလားအကောင်းတွေသောမြင်လာတဲ့ခါကျတော့ခင်းတယ်ဟောငါမငါပဲဒါငါအကောင်းတွေနဲ့လဲဆွဲထားတယ်တဏ္ဍာမာနာဒိဋ္ဌိဒါဆိုဒီကနေ့ထွက်ပြီဆိုတော့ねခင်ဗျားတို့ဘာတွေပေါ်တော့မှာလဲတဏ္ဍာအဲ့ဒီအရေးတွေမထွက်မှလားထွက်မှလားဟောပြီတဲ့ခန္ဓာ၅ပါးကိုပဲတဲ့ကြည်တာကတော့ဘယ်ဝင်လဲခန္ဓာ၅ပါးကိုပဲကြည်ကြည်တာကတော့ဉာဏ်သားလေးဟာတဲ့မှန်တဲ့အရေးကိုနားမလဲဘူးမှန်တဲ့ကအရေးကိုနားမလဲတဲ့အခါကျတော့မှန်တဲ့မှာရှိတာအကောင်လို့သွားထင်နေတယ်မှန်တဲ့မှာရှိတာဒကာရမတွေကမှန်တဲ့မှာရှိတာပါလေအရေးမသိပါဘူးလားအခုလည်းဒီမှာတဏ္ဍာမာနဒိဋ္ဌိတွေနဲ့အရေးကိုသွားဆွဲနေတယ်တကယ်ရှိတာကအရေးကြီးတယ်တကယ်ရှိတာအဲ့ကကြတော့ထားလိုက်ပါတော့ဒီဥစ္စာကဒီလိုဟောဟောရတာနည်းနည်းဝဖြစ်တော့နောက်တစ်မျိုးပြန်ပြောပါအောင်ခန္ဓာ၅ပါးကိုပဲတဲ့ဒါကတုတဝါအရိယတာဝါကောဘာပါလဲတရားတွေနာထားတယ်တဲ့ဒိဋ္ဌိလို့တရားတွေနာထားတယ်တဲ့ဒါကမြတ်စွာဘုရားအစရှိတဲ့အရိယရဲ့တပည့်လေးဟာဘုသူတပည့်အရိယာရဲ့တပည့်ကနေပြီးတော့ခန္ဓာကိုကြည့်တယ်။ဘာကိုကြည့်?ကြည့်တာတော့ဘာပဲကြည့်တာလဲ။ခန္ဓာကိုပဲ။ခန္ဓာကိုကြည့်လိုက်တဲ့အခါကျတော့ရုပ်ခန္ဓာလေး၊ရူပခန္ဓာလေးကိုကြည့်လိုက်တယ်တဲ့။ကျင်နာလေးတွေ၊မောမောလေးတွေ၊ရွရွလေးတွေ၊အေးဓာလေးတွေ၊ပူဓာလေးတွေကြည့်လိုက်တော့ဖြစ်ပြီ။ဖြစ်ပြီ။အနိစ္စဒုက္ခအနတ္တဘာရှိတယ်ဆိုတာ။အနိစ္စဒုက္ခနတ်ပါဘာမျက်လုံးနဲ့ကြည့်လိုက်လဲတုတဝအရိယတာဝကောဘာမျက်လုံးနဲ့ကြည့်အရိယတာဝကောဆိုတော့အရိယဆရာသခင်နေပေးထားတဲ့ဉာဏ်မျက်လုံးနဲ့ကြည့်ဘာမျက်လုံးနဲ့ဘာကိုကြည့်တာခန္ဓာငါးပါးကိုခန္ဓာငါးပါးကိုကြည့်လိုက်တယ်တဲ့စိတ်ကိုကြည့်လိုက်တယ်စိတ်ကလေးရလဲသောဏတုံးကဆိုရင်အမှနမောတတလို့ဆိုတဲ့စိတ်တွေအခုရှိသေးလားနေလေတော့ငါတဲ့ရည်သက်ချတဲ့စိတ်တွေခုရှိသေးလားရှိပါဘူးရှိပြီတရားထိုင်တဲ့အချိန်မှာဖြစ်တဲ့စိတ်တွေရှိသေးလားရှိပါဘူးတရားထိုင်တော့ငါတဲ့ညောင်းလိုက်တာနာလိုက်တာကြွကျင်တယ်အခုကြွကျင်တဲ့စိတ်တွေခုရှိသေးလားသိကြလားသိကြအဲ့ဘာနဲ့ကြည့်လိုက်လို့ဉာဏ်ရလုံးနဲ့ဘာကိုကြည့်တာ
အခန္ဓာငါးကိုဉာဏ်မျိုးလုံးနဲ့ကြည့်တော့ဘာတွေထွက်တာအနေစာဒုက္ခအနတ္တအမှန်တိုင်းမသိပါဘူးလားအရေးကိုအရေးပဲလို့ခန္ဓာငါးပါးကိုခန္ဓာငါးပါးပဲလို့ပြီးလိုက်တဲ့အခါကြည့်လိုက်တော့ရှိတာတွေ့တာလားမရှိတာတွေ့တာဖြစ်ပြမမြင်ပါဘူးလားအဲ့ဒါနှလုံးသွင်းမှန်သွားလို့ဘာမှန်းနှလုံးသွင်းမှန်ပါအကြည့်မှန်သွားလို့ဘာမှန်းမှန်ပါဉာဏ်ဉာဏ်လုံးနဲ့ကြည့်လိုက်လို့ဘာကံမြလုံးနဲ့ကြည့်လိုက်တယ်ဟောတဲ့ရထဲရွာထဲမျက်လုံးနဲ့ကြည့်လိုက်မယ်ဆိုရင်ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မတွေ့ပါဘူး၅កောင်း၃កောင်း၅កောင်းအကောင်ကြီးတွေနဲ့မတွေ့ဘူးလားအကောင်ကြီးတွေနဲ့ပဲတွေ့တယ်ပြည့်ညက်တွေပဲတွေ့တယ်ဆိုတဲ့အခါကျတော့ तू ကဘာတွေပဲဖြစ်သွားတဏ္ဍာမာနာဒိဋ္ဌိဘယ်လိုကဆိုရဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးပဲလို့မတွေ့ဘူးမတွေ့တော့ဘာတွေထွက်လာတဏ္ဍာဒါကြောင့်ရှေးဆရာတော်တွေကရှေးပုဂ္ဂိုလ်တွေကသကပုံလေးတောင်ထားခဲ့တယ်အရေးသုံးပါးနားမလဲယုံတငယ်ကြားဘူးလားယုံတငယ်ကြားစာဘာနားမလဲဒီအရေးသုံးပါးနားမလဲတဲ့အတွက်တဏ္ဍာရိတ်တွေမာနရိတ်တွေဒိဋ္ဌိရိတ်တွေခင်ဗျားတို့အရေးကိုအရေးပဲလို့မှန်နေမှမြင်တဲ့အရေးကအရေးပဲအကောင်မဟုတ်ဘူးအရေးဟာအရေးကိုအရေးပဲလို့နားမလဲတဲ့ခါကျတော့ဒိဋ္ဌိတွေပေါက်လာတော့ငရေကိုမကြပါဘူးလားခါတော့ယုံငယ်လေးတွေပဲတဲ့ငရေကြတဲ့ငရေရဲ့အစာဖြစ်လိမ့်မယ်အရေးသုံးပါယုံငယ်ခင်ဗျားတို့ကြတော့ယောဂီငယ်ငရေသာဘူးယောဂီကကလေးလေးတော့ယောဂီငယ်ဉာဏ်နုနေသေးရင်တော့အဲ့လိုပေါ့နော်ကျေးဇူးတော်ရှင်ဘုက္ကုဆရာတော်ဘုရားကြီးကတမာဒိဋ္ဌိ၅မျိုးတုတ်တန်နေမှာဟောတယ်ဟုတ်တယ်ဘုန်းကြီးမျိုးလုံးနဲ့ကြည်လိုက်ရင်တော့ခင်ဗျားတို့ဉာဏ်သာတဲ့ဒါကလေးပါပဲဆရာတို့ရဲ့အဲ့လိုပြောတယ်အခါကြီးကြတော့ပြထားကြပါလို့ဒါဆိုရင်ဥဒိယရပါဉာဏ်မျိုးလုံးနဲ့ကြည်ရင်ဘာဖြစ်မှာအနေစာဒုက္ခအနတ္တပကတိမျိုးလုံးနဲ့ကြည်ရင်တဏ္ဍာမာနာဒိဋ္ဌိအရေးမထွက်ဘူးလားအရေးဟာအရေးပဲအရေးဟာအရေးပကတိမှန်ကိုကြည်တဲ့အခါမှာကိုယ်ကတော့တိကျလိမ်မာတဲ့ယောက်သားတွေမိန်းမတွေဖြစ်နေတဲ့ခါကျတော့မှန်ကိုကြည့်လိုက်မှန်တဲ့ရဲ့မျက်နှာအရေးပဲလို့မသိနိုင်ဘူးလားမှန်တဲ့ဟာကဒါငါမျက်နှာငါကောင်လို့စွဲသေးလားမှန်တဲ့ဟာကငါကောင်လို့စွဲကြည့်တဲ့ကောင်သူတစ်ပါးဖြစ်သွားမှာပေါ့ကဲမှန်တဲ့ဟာသူတစ်ပါးဆိုရင်ကြည့်တဲ့သူနဲ့သူနဲ့ဘာဖြစ်နေအကောင်တော့စွဲတာပေါ့အကောင်တကယ်ရှိတယ်လို့တကယ်အကောင်သားအရေးလားဟုတ်ပြီနော်တိုးတယ်မှာမှန်ကြီးတစ်ခုချတာတယ်လေမြောက်တကောင်ကလာတယ်ကြည့်လိုက်တယ်သူနဲ့ချွတ်ချွတ်တူမနေဘူးလား तू ကအကောင်လို့ထင်နေတယ် तू ကအကောင်လို့ထင်တော့အမလေးကငါ့ရံဘက်လာလို့ဆိုရံဖြစ်ချင်းလေမှန်လေအရေးကိုကြည့်ပြီးတော့ယူနေတာဘာလဲခင်ဗျားတို့လေဒိဋ္ဌိဟုတ်တယ်ဒိဋ္ဌုံမတက္ကဆိုတာဒိဋ္ဌိနဲ့လေယူတယ်အမေငါခန္ဓာငါခန္ဓာငါခန္ဓာကိုကကြတော့ဖြစ်လားပြက်လားဖြစ်လားပြက်လားဖြစ်လားအဲ့ဒါခင်ဗျားတော့ဘယ်လိုဆိုရဲ။အိုးငါခန္ဓာအမေငါချက်တော့ကိုငါကတော့ငါဘုံငါအဲ့ဒါဘာဖြစ်တာအခြားလားအယူထတာလားမဟုတ်တာပြစဉ်းစားကြည့်လေအခုလည်းဘယ်လိုပြန်သွားတော့မှာအေးအဲ့ဒါဆိုရင်ဘာပြန်ထမှာအခုမှတော့ဆေးကုမယ်ဆိုပြီးတော့ခုနှစ်ရက်စခန်းစိမ့်ပါမှတောက်ပါစိတ်တနည်းကိုဘယ်နှချိန်တောက်လဲရှစ်ချိန်မှာ၄ချိန်တောက်တယ်ပဲထားကြပါဆို၄ချိန်ကစိတ်ပေးနေတာကိုစိတ်ကိုမှားနေတာပေါ့နော်ဒါကမနေ့တစ်ချိန်တောက်ပါမယ်ဒါကဘယ်နှလုံးတောက်ပါမယ်အခုပြန်တော့မယ်မနေ့ပြန်ကြရင်ဦးစင်းကတော့ဆက်ပြောရမှာပေါ့ဆရာမစကားနဲ့အိမ်ကျရင်စိတ်ဆက်တောက်ပါနော်အိမ်ကျရင်စိတ်ဆက်ပါမတောက်ရင်နော်ရောကရောကထားเฮ้ยๆๆงาๆมาที่ไหนเนาะงาไม่ได้ไอ้งาอุษาเผยละเผยละงาอุษาอ๋อบ่ผิดดาตัวดูชื่อได้ปิสิดิละงาอุษาบ่ผิดตัวอูล่ะแต่คราวนั้นก็กามาอูล่ะดาผู้เนี่ยก็ดีตะกาเดียวเนี่ยบ่เนาะกาซีบ่าวล่ะบินนี่หัวบักก็นี่กาตัดละในหลูอ่ะหัวบักกาซีอ่ะนี่ดิเบ็ดลั่นได้บ่ผิดล่ะเลยวนล่ะตอปีดีๆปั๊บๆๆอ๋อดิเบ็ดก็ลั่นได้วนล่ะแล้วตูชื่อนี่ลั่นอยู่เนาะตัวบ่รู้ပြောไล่เลยตุ๊ยเยดิอุษาตุ๊ยเยแลนเนี่ยตุ๊ยเยแลนแล้วก็เค้ารู้สึกดีอ่ะหลุไม่ซวยอูล่ะซวยเลยอะกูถ่ายเลยดิเจ้ามางาถ่ายเลยจ้ะไอ้เนี่ยบ่รู้เนี่ยไม่รู้ล่ะอ๋อดินั้นมางาไอ้นี่จ้ะดิไอ้เนี่ยนี่ฮะ
အဲ့လိုမျိုးဆိုတော့ခင်ဗျားတို့ရဲ့စိတ်ကဟိုဟာကိုလည်းငါလို့ဆိုဒီဟာကိုလည်းငါဟာဟိုဟာလည်းငါဟာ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 နဲ့အဲ့ဒါဘာဖြစ်တာအယူထတာမဟုတ်ဘူးလားအယူအဲ့ဥစဉ်ကမှအိုးစိတ်မမှန်တော့စိတ်စိတ်မမှန်တော့တခြားလားဉာဏ်နဲ့ခန္ဓာကိုကြည့်ခိုင်းတာဉာဏ်နဲ့ခန္ဓာကိုကြည့်ခိုင်းတာဘာနဲ့ကြည့်ရမလဲဉာဏ်နဲ့ဉာဏ်နဲ့ခန္ဓာကိုကြည့်ဘာတွေ့မှာအနေစာဒုက္ခဒါအစာလို့ဖြစ်နေတယ်ဖြစ်ပြတွေ့မယ်ရုပ်ကိုရုပ်ပဲစိတ်ကိုစိတ်ပဲလို့တွေ့ပုံတည်းနည်းကိုဦးစင်းကနည်းနည်းလေးသင်ပေးပါအောင်ပဲသတိပဏ္ဍတဲ့ကနည်းနည်းလေ့ကျင့်ပေးပါအောင်ပဲတစ်နံပါတ်ခုမှသွားတယ်လာတယ်လမ်းလျှောက်တယ်မလုပ်ကြဘူးလားဒါဦးစင်းကဒီမှာတခြားမသိလိုက်လို့ဒကာဒကာမတွေဆိုရင်တရားနေပြီးတော့မှစွန်းစားတယ်ဆိုရင်အခုဘောဓနာဆောင်အောက်ထက်ကိုမဆင်းရဘူးလားဘယ်နေစားထွက်အဲနေထွက်ပြီးတော့ဘာပတ်ပြီးတော့လေကားတွေမစင်းဘူးလားဒီမှာလမ်းလျှောက်တဲ့အချိန်မှာဖြစ်တဲ့စိတ်နဲ့လေကားတွေမှာဆင်းတဲ့စိတ်တူလားတူပါဘူးဗျာဘယ်နေစင်းတယ်တဲ့ဆင်းဟိုဘွားပေါက်ဝါရဘာလုပ်လေးလဲဖနက်ဖနက်ပါလားဟုတ်ပြီဖနက်စီးတယ်ဆိုရင်ဘယ်သူကစီးစီးကျင်တဲ့စိတ်ကြောင့်ဘယ်ဖနက်ကကိုဖနက်ပဲလို့မတွေ့ဘူးလားခါကျတော့ကိုဖနက်ကဘယ်နဲ့ညာနဲ့ဟိုတောင်တစားမြောက်တစားရောက်သွားတယ်ဆိုရင်ခဏလေးစိတ်ကဘာဖြစ်မှာလဲအမ်းပြူလားလိုက်မရှာဘူးလားရှာရင်ရှာတယ်တခါတည်းကျတော့အပြင်ကနေတက်လာတယ်ဆိုတော့ဒီမှာခြေသုပ်ခုံရှိတယ်ဆိုရင်ခြေပါလုတ်သေးလဲခြေသုပ်တယ်ဘယ်သူကတုတ်ခါတုတ်ချင်တဲ့စိတ်ကြောင့်ကောင်းပြီတဲ့ဥစဉ်လွယ်တဲ့ပုံမှာစပြောပါအောင်မယ်ကောင်းပြီလမ်းလျှောက်တယ်တဲ့လမ်းလျှောက်တဲ့အခါကျတော့ရုပ်တစ်ခုကိုတွေ့အောင်ရှုမယ်ရုပ်တစ်ခုကိုအလွယ်စပြောမယ်အလွယ်ကနေလမ်းလျှောက်တဲ့အခါကျတော့ဒီမှာနင်းချလိုက်တယ်ခြေထောက်ထဲမှာမတင်းသွားဘူးလားတင်းလာလေးကိုတွေ့အောင်ကြည့်မယ်။ဟာကြည့်။တခုပဲကြည့်မယ်။ခြေတော့ဘယ်နှစ်ဖက်ရှိလဲ။ဟောနှစ်ဖက်များနေတယ်တပည့်တော့နှစ်ဖက်မရှုကျင်ဘူး။နှစ်ဖက်မရှုကျင်ရင်ဟောတစ်ဖက်ပဲရှု။တစ်ဖက်ပဲ။ဒီခြေတော့တစ်ဖက်ထဲမှာညာဘက်ဆန်းကိုကြည့်မယ်။တင်းကနေဖြစ်သွားတယ်။နှိမ့်ချလိုက်ရင်တင်းကနေဖြစ်သွားတယ်။နှိမ့်ချလိုက်ရင်ဘာလို့တွေ့မှာ။ရုပ်ကိုဘယ်ကြီးပဲကြည့်ပါ။အညာကြီးပဲကြည့်ပါ။ပြီးနောက်တစ်ခါဘာကြည့်ဘယ်ကြီးပဲနောက်တော့ဘာမှကြည့်ဘယ်ရောဘယ်ရောတင်းတယ်တခုပဲကြည့်မယ်ဆိုတင်းတယ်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 မတွေ့ရောဘူးလားဘာကိုတွေ့ရောလားရုပ်ကိုဟုတ်ပြီနော်နောက်တော့ကြောက်တော့တင်းတာတခုလည်းမကြည့်တော့ဘူးတင်းတယ်တဲ့လှမ်းလိုက်ရွေ့မသွားဘူးလားနင်းချလိုက်တင်းမသွားဘူးလားတင်းလိုက်ရွေ့လိုက်တင်းလိုက်ရွေ့လိုက်တင်းလိုက်ရွေ့လိုက်ကိုကြည့်မယ်တင်းလားတင်းလားမဟုတ်ဘူးလားပရမမတွေ့သိဖြည်းဖြည်းချက်မတွေ့ရင်နည်းနည်းတွေ့လိုက်ရင်ဆက်တော့ချက်ဆက်တော့လေးချက်ရင်ရောမတင်းဘူးလားပုံမှန်ချက်ရင်ရောခေါင်းခါလေပုံမှန်ချက်မတင်းဘူးလေပုံမှန်ချက်ရင်လေ6လောက်ကပါဖြစ်ပါဒါဆိုအဲ့ဒီဥစ္စာကဘလို့ချက်ချက်တစ်ခါတွေ့ထားရင်တစ်ခါလေးကျင်ထားရင်မရမှလားရမှလားအိမ်ကြရတာဘာပြန်လုပ်ရမှာဒီစေးလေးတွေကိုဖြောင်းမပစ်လိုက်နဲ့နော်တခါတလေကျရင်ဦးသိန်းကိုဆရာဝန်တွေကဆေးပေးတယ်ဦးသိန်းကလည်းမေ့မေ့အဲ့စေးတွေအဲခင်ဗျားတို့ကျတော့ဒီစေးလေးမဖြောင်းနိုင်နဲ့ဒီစေးလေးတွေပြောင်းခင်ဗျားတို့ဒေဦးရဲရောက်မှာဦးသိန်းကိုဆရာဝန်ပေးတဲ့ဆေးဖြောင်းလိုက်တယ်ဆိုရင်လုံရောကျုံရောချောင်းဆိုးတာပဲဖြစ်မှာလုံရောကျုံရောအဲဦးသိန်းတို့ဆရာဝန်ကျတော့သူပြီးတယ်မတော့ပဲထင်တော့တောက်တယ်နော်ဆေးကကုန်သွားပြီနော်ဒီထဲမှာဆရာဝန်ဦးသိန်းကိုဆေးတစ်မြို့ပေးထားတယ်ဦးသိန်းကတောက်တယ်လို့ဟာအဲ့ခင်ဗျားတို့လည်းဦးစင်ဆေးပေးလိုက်ပါမယ်ဒီဆေးလေးကိုပုံမှန်တောက်ပေးပါဒီဆေးလေးကိုဒါကယောဂမပြောက်သေးဘူးဆိုရင်တော့ယောဂအလုံးလုံးမကြွလာဘူးထားကြွတောင်းနေတဲ့အစဉ်ကိုမရောက်တော့ဘူးဒါယုတ်ကိုမတွေ့ဘူးလားဒါယုတ်ကိုပဲတွေ့သေးတယ်ဘာလို့တွေ့ဒါလမ်းလျှောက်တဲ့အခါမှာဥမာခြေထောက်ကလှေကားတွေကိုဆင်းလိုက်တယ်နင်းလိုက်တယ်နင်းနိုင်ပူပြီးတော့တောင်ဒကောက်ဒူးကောက်ခွက်တွေပါတယ်မတင်းသွားဘူးလားအားမယူရဘူးလားအစုပ်ပုဂ္ဂိုလ်တွေများဆိုရင်လည်းအဲ့ဘေးနာကဘာလို့ကင်ရလဲဟမ်တဲအောင်တော့မတို့စကူကိုခေါ်ရအောင်လားတယောက်တည်းဆင်းလို့အကန်းနဲ့ဆိုဘယ်သူကကြိုက်ဒီမှာအားအားမတင်းလိုက်ရငင်းချလိုက်ရဆိုအဲ့ဒါကိုရှုသွားရောမရဘူးလားဒါတော့ဦးစင်းတင်းတာတမျိုးတည်းပြောသေးတယ်သဘောပါဘာလို့ရမှာခန္ဓာကိုကြည့်သွားတာပဲခန္ဓာ၅ပါးတည်းတစ်ခုကိုမတွေ့ဘူးလားနောက်တစ်ခုထပ်ပြောမယ်အာ
နဲ့နှီးွားတော့လားမသိဘူးဘယ်လောက်ကြားလားအတန်းကအရန်ဟိုဖြစ်နေတယ်လို့ပဲစိတ်ချမှာအဲ့တော့တခါတဲ့ဒုတိယတဆင့်ရကြတော့တဲ့တခါတခါမှပုံမှန်လေးပဲလမ်းလျှောက်တာတော့မထိုင်နိုင်ဘူးเนาะလောလောဆယ်ဦးစင်းကအခုလမ်းလျှောက်တာကိုပြောလမ်းလျှောက်တာကိုသွားရင်လာရင်သွားရင်သွားရင်လာရင်နဲ့တဲ့အဲ့လိုရှုလို့မရဘူးလားနောက်တစ်မျိုးကကြတော့ပုံမှန်လေးပဲသွားရင်လာရင်နဲ့ပဲတဲ့ခန္ဓာကိုယ်အမူအရာအားလုံးကိုတည်ထားနေခန္ဓာကိုယ်အမူအရာတော့သနာရမှာမြတ်တော်လေးခတ်လိုက်တယ်မြတ်တော်ခတ်ရင်လေခတ်တာကိုတိလိုက်ခတ်တာကိုရားလို့ကုတ်လိုက်တယ်ကုတ်ရင်လေမြတ်တော်လေးနဲ့ဟိုဘက်ကိုလှမ်းကြည့်လိုက်တယ်ကြည့်ရင်လေဟိုချောင်းဆိုးလိုက်တယ်ချောင်းဆိုးတဲ့ခါမှာခေါင်းကငုတ်သွားတယ်ငုတ်ရင်လေလက်ကလေးနဲ့ကွယ်လိုက်တယ်ဘာလို့ရမလားငုတ်ရင်လေကွယ်ရင်လေခန္ဓာကိုယ်လှုပ်ရှားတိုင်းလှုပ်ရှားတိုင်းလှုပ်ရှားတိုင်းအမူအရာလေးပြောင်းတိုင်းပြောင်းတိုင်းပြောင်းတိုင်းတတိယရင်တတိယရတစ်ချက်ရတစ်ချက်နောက်ပိုင်းကျတော့မရတစ်ချက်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 မရပါနဲ့မရတစ်ချက်မရတစ်ချက်မရတစ်ချက်ရတစ်ချက်ကတခါပဲလာမှာဘာလို့ပဲပြောရမှာခင်ဗျားတို့ကမပြန်မလားပြန်ပါလားမပြန်လို့လည်းမရဘူးခင်ဗျားတို့မထားတာဘူးချွေးနိုင်ခွန်ရရပြည့်ပြီဒါဆိုဦးစီကမှားမှာပေါ့ဒါဆိုတတိထားပြီးတော့လိုက်ပြီးတော့ကြည်တတိထားတိုင်းတတိထားတိုင်းတတိမထားဘူးဆိုရင်တဏှာအယိတ်တွေမာနအယိတ်တွေဒိဋ္ဌိအယိတ်တွေမထွက်မှလားထွက်မှာအဲ့ဒါဆိုတဏှာနဲ့လည်းအယူထားမယ်လောဘနဲ့လည်းအယူထားမယ်ဒိဋ္ဌိနဲ့လည်းအာမလေးငါဘာဖြစ်တယ်ညာဖြစ်တယ်ဆိုတခါလေကိလေသာတွေကနေပြီးတော့မှဝမ်းထဲမှာတောင်းချင်ခြင်းတိုင်းဘယ်သူတွေတောင်းချင်ပြန်มาတောင်းကြံနေဝမ်းထဲမှာဟုတ်တယ်ငါတို့ထင်လို့လုပ်မယ်ဘုရားကလည်းဟိုးဒီယောဂီကိုတော့ငါထင်လို့လုပ်မယ်ဟေ့ဒိဋ္ဌိကလည်းဟာဒီဟာကြီးကိုတော့ငါကြိုက်တော့ခိုင်းစားလိုက်လို့ဟေ့ခင်ဗျားတို့ကသူတို့ခိုင်းနေတာတောက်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 နေဈေးသွားစမ်းကွာဘာလို့ကလည်းဒီသမီးလေးကိုစိတ်မချအောင်လိုက်ကြည့်စမ်းကွာတောက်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 နေဘာလို့ကလည်းဘသူကခိုင်းတယ်ဝမ်းထဲကနေမခိုင်းနေဘူးလားခင်ဗျားတို့ကခင်ဗျားတို့ကလည်းမခင်ဘူးလားเอ้ยควายนี่แหละแม้ตะเป็นนี่ผุนี่พี่ซิตะซุไลออกกว่าเค้าไม่รู้บ่รู้ล่ะเปียนะซุท่าล่ะล่ะไม่ติดหรอกอูเซียนน่ะซิซุท่าได้ทีวันนี้มาบ่ดูดีค้านตะนาตะนาค้านในตอนนี้เค้าบอกว่ามันญีมันอยู่ไม่รู้หูล่ะมานะค้านในตอนนี้แหละมันญีมันอยู่ดิฐิค้านในตอนนี้แหละมันญีมันอยู่โอ้ตลอดจุ่นเหลิงมาเลยนี่แหละခိုင်းတဲ့တိုင်မဟုတ်ဘူးလားဟောတောင်းခင်းတဲ့သမီးကိုခင်းတဲ့တဏှာတွေကခင်းတဲ့ခင်းတဲ့ခိုင်းတဲ့တွားတွားလိုက်တာကိုသမီးကိစ္စရှိတယ်တားကိစ္စရှိတယ်စီးပွားကိစ္စအမလေးနင်းကျမ်းမာတော့လှုပ်တာတဏှာလည်းချော့ကျမ်းမာတော့နင်းအသက်ကြီးတာတော့နင်းမလှုပ်နိုင်မနိုင်နိုင်ဖြစ်နေဒုက္ခရောက်မှာပေါ့အဲ့တော့စိတ်ကဘယ်လိုဖြစ်တော့အိုးငါကြည့်လိုက်ရင်ဒုက္ခရောက်နေမယ်ငါလှုပ်မှဖြစ်မယ်ငါလှုပ်မှငါစားမှငါလှုပ်မှဘယ်သူမှငါ့ကိုလာပြီးလှုပ်ပေးမှာအဲ့တော့ခင်ဗျားတို့ကောက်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 ဘုရားခိုင်းလေတနာခိုင်းသူတို့ကိုသူတို့ရရတဲ့ရွာထဲမှာအမတန်မှပဲဉာဏ်ကြီးရှင်တွေပေါ့အမတန်မှပဲအနာဂတ်ကိုကြိုတွေးနိုင်တယ်တကယ်ရွာထဲမှာဘုသူတွေလဲတနာမနာဒိဋ္ဌိကမခိုင်းဘူးလားသူ့အကိုအိမ်မှာမနေနိုင်ပါဘူးဖဲ့သွားတယ်တောင်ကြီးမှာသွားရောင်းလိုက်တောင်ကြီးမှာသွားဈေးပို့ရတယ်တောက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 ်နဲ့ဖဲ့သွားဘုသူကခိုင်းတယ်မဟုတ်ဘူးလားခင်ဗျားတို့စီးပွားရှာတယ်ဆိုခိုးပဲပြေးလိုက်ဒီပဲမဟုတ်ဘူးလားတခါတည်းကျတော့ကိုမျိုးကိုရပါတော့မနေနိုင်ဘူးွာဘူးတဲ့ဟိုရှင်းမညာလေဟိုတရုတ်ပြည်ထီကိုနိုင်ကြီးရလဲမကောအဲ့တော့မှအသက်ဘေးကိုအသက်ကိုဘာနဲ့ထုတ်တာအသက်ကိုခင်ဗျားတို့နီးမသိလို့ဦးစင်းဆိုရင် expert ကားကြီးစီးခဲ့ခါမှာကားမစီးဘူးလားဆိုစီးဘူးလေမှာအိုးအမတောင်ကြီးကနေရောင်းသွားမယ်အဲ့လိုကားတွေမရှိလား Express ကားတွေစီးတဲ့ခါမှာအရှိမရေဘူးတပူးရေကျွတ်ကျွတ်အိတ်တလုံးရင်ပေးထားရေဘူးရေအသက်ကိုဖက်နဲ့ထုတ်ရှာမလို့ကျွတ်ကျွတ်အိတ်တွေထည့်ထားလို့ရခွေးကအသက်ကိုဖက်နဲ့ထုတ်ထားလို့ဆိုဟာရုံးနဲ့ပြောရင်တော့ပောက်ပြရတယ်ဖြစ်ကုန်တော့မှာအဲ့တော့အဲ့ဒါတွေအားလုံးဟာအိုးတို့ဟာဖြစ်တဲ့တေဘေးကိုလည်းမကြောက်ဘူးတေ
ိတ်ဘေးကိုလည်းသွားတယ်ဒါလည်းဘယ်သူကခိုင်းခိုင်းမငောင်းလည်းခဏတော့မကြီးမကျူဘုဂုဆရာတော်ဘုရားကြီးကပြောတယ်တဲ့အမလေးတဲ့အသက်60ပြည့်လို့ပြင်ဆင်ရရင်နားရမလားမှတ်တယ်တဲ့မနားရပါဘူးတဲ့တဏှာကခိုင်းနာတယ်တဲ့အမမီးလေးတွေကိုထိမ့်ထိမ့်ပေးပါအောင်ဆိုတော့မီးတွေပါလေပတိကိုချမီးကိုကဲမီးကိုချစ်တဲ့ခါကျတော့လေသူ့အမေရောမစိတ်မကူပါဘူးတဲ့သူ့မီးတွေတောက်တောက်တောက်ဆိုအဖွားလုပ်တဲ့ပုဂ္ဂိုလ်လာပြီးတော့ဘာဖြစ်နေရအမလေးတဲ့နင်တို့ငါမီးလို့ပဲငါမီးလေးအမမီးတော်ကနင်တို့ကြောင့်နင်တို့တော့ငါမီးကိုငါစိတ်မချအောင်မငါဆိုတော့သူ့မီးလေးကိုသူကအထီးအော်မော်လမြိုင်မှာပြောပါတယ်မော်လမြိုင်မှာအဲ့ဒါသူ့မီးလေးကိုတိမရတဲ့ခါကျတော့ဘေးကသူ့အဖိုးကြီးရတာမှညံကတ်လာတာပြောတယ်အဲ့ဒါအဲ့ညောအုံးတိရသူဖြစ်နေတာတခါတော့မီးမချီဘူးအခုမှညောကအုံးတိရတာဘာဖြစ်လဲဘာမှလည်းလုံးဝမဟုတ်တာလေးကိုကလေးလေးကိုအဲ့ဒါခိုင်းမြန်တော်တော့ကဲကြည်ကြည်ဘယ်သူကတဏှာလဲခိုင်းမာနလဲဒိဋ္ဌိကလဲချုပ်လိုက်ပါမယ်လေခင်ဗျားတို့ကိလေသာတွေမခိုင်းဘူးလားကိလေသာဝိနည်းအနေပြီးခိုင်းတာဝိနည်းအနေဝိနည်းအနေပြီးတော့ဥစဉ်ရတရားဟောတော့ဝိနည်းအနေပြီးဟောရတာဥစဉ်ရဘယ်ဟောပြင်ပေါ်ကနေဟောအပြင်ဘက်ကလေကိလေသာဘယ်မှာရှိလဲဝိနည်းမှာဒါဆိုရင်ခဏလို့ဝိနည်းရခေါ်တဲ့ပုဂ္ဂိုလ်ဝိနည်းရပြောတဲ့စကားရဲ့အပြင်ရပြောတဲ့စကားရဲ့ဘု து စကားနားထောင်သိမ့်လဲဟုတ်လားကိလေသာဘာမှရှိတယ်လေအဲ့ तू ကပြောတယ်ဟဲ့ငါမြည်လေငါမချစ်ဘူးသူချစ်ပါလေဒါငါတားလေငါတားငါမချစ်ရင်ဘ누구ကပြောတာဘ누구ကပြောကိလေသာဘယ်နေရာနဲ့ပြောလဲဝန်နေရာလေဦးစင်းကလေအပြင်းအနေကြီးဟောတယ်ဟဲ့အနေဆာလို့ရှိဦးအနေဆာလို့မဲ့အနေဆာလို့ခင်ဗျားတို့အဲ့ဒါဘ누구စကားကိုဟမ်အဲ့ဒါကြောင့်ကိုနဲ့တူတယ်ဒီချိန်သားမှာအချိန်နေတော့တူပြီးပြေးခေါ်တာလေဒီပုံကိုယ်တွေကတဲ့ဘု து စကားနားထောင်တာများဝန်နေကဝန်နေစကားအခုမှငါ့ကိုဘယ်လိုလှုပ်ခိုင်းတာပဲဩလက်ဆက်သားတော့လေးလေးဝင်နိုင်သည်ထွက်နိုင်သည်ဆိုဒီလိုလှုပ်ခိုင်းတာပါလားဆိုမနေတွေးပြီးတော့မှဩဒါနဲ့တူတယ်နော်တိုက်တွေးနေတာဒီလိုလှုပ်ခိုင်းတာလားမသိဘူးအခုမှအဲ့လိုနည်းနည်းဘာဖြစ်လဲတိလိုက်မကြားလိုက်ကနာယူစီဆက်ရောက်သွားတော့နိုင်ကြော်သွားမှာဆိုလို့နိုင်ဦးဇင်းတို့ဒီတောင်ပေါ်မှာဇီဒီတွေဘာတွေမတည်ဘူးလားဇီဒီတည်တဲ့ခါကျရင်အထဲမှာဓာတ်တော်တွေဌာပနာမထည့်ဘူးလားဌာပနာလဲထည့်လိုက်တဲ့ခါကျတော့ဇီဒီသွားပြီးတော့မရှိခိုးကြဘူးလားကိုယ်ရဥတိုက်တယ်။အော်ဒီထဲမှာလွှဲဆော်ပြရဲ့ဓာတ်တော်တွေထားပနာထားတယ်။ဒီလိုနေရာတွေမှာဆိုဥမာစိုက်ထီယိုတို့ဘာတို့ဆိုရင်ဆန်တော်လွှဲဆော်ပြရဲ့ဆန်တော်ဆန်တော်ရှင်မတုံးလား။ရှင်တကုံမှာဆိုရင်လည်းဆန်တော်ရှင်ဒီထဲမှာတော့လွှဲဆော်ပြဆန်တော်ရှိတယ်အနည်းဆုံးပေါ့ဗျာ။အောက်ထစ်ဆုံးဟိုတန်မှန်ကဆိုင်ကညံနောက်ရှိတဲ့ပုဂ္ဂိုလ်ကမတွေ့ဘူးလား။ဟုတ်တယ်နော်။ဟောဘာခေါ်မလဲဆိုတော့ဥမာဒီတရားတွေအားထုတ်ထားဘူးတဲ့ပုဂ္ဂိုလ်ဆိုရင်တော့မြတ်စွာဘုရားရဲ့ပုံဝန်အာယုံပြုပြီးရင်တကုံရောက်သွားပုံဝန်အာယုံပြုပြီးဂုံကိုတမန်ကဆိုင်ကပုဂ္ဂိုလ်ကဂုံကိုလည်းမရောက်ပါဘူးတမန်ကျွန်းညံကိုလည်းမရောက်တော့မရောက်ခင်မရောက်နာတော့လေဒီထဲမှာတော့ဘာထာပနာထားတယ်အဲ့လောက်တော့သူဘာဖြစ်လဲဝမ်းထဲမှာဘာထာပနာထားဓာတ်တော်တွေဓာတ်တော်တွေဘာဖြစ်လဲအဲ့ဇီဒီမထိုက်ပါဘူးလားအဲ့တော့မြတ်စွာဘုရားတို့ရဲ့ဓာတ်တော်တွေကကြတော့ဒါရှစ်ခိုးထိုက်တယ်ပူဇော်ခင်ဗျားတို့လည်းအဲ့ဝမ်းထဲမှာဘာတွေရှိရလဲဘာတွေရှိလဲကိလေသာတွေရှိဝမ်းထဲမှာခင်ဗျားတို့လည်းခန္ဓာကိုယ်ကြီးကနေပြီးတော့ပြင်ပကမနေဘူးလားပြင်ပမှနေတယ်ဆိုတော့ဝမ်းထဲမှာကိလေသာတွေကမရှိဘူးလားအဲ့ကိလေသာကြောင့်ပဲခင်ဗျားတို့ရဲ့ခန္ဓာကိုယ်ကြီးကအပုံနဲ့လေတည်ရင်ပုံဘု து ကြောက်ဖြစ်သွားဒါဆိုရင်ခရောတို့စဉ်းစားကြည့်ခရောတို့ရဲ့ဝမ်းထဲကကိလေသာနေရာမှာမက်ခင်လေသာအစားထုတ်နိုင်မယ်ဆိုရင်ဘာအစားထုတ်မက်ခင်ဆိုတာကရှေခိုးထိုက်တဲ့တရားပူဇော်ထိုက်တဲ့မက်ခင်ဆိုတာဒါဆိုရင်လည်းမှာမက်ခင်မကိန်းသွားဘူးလားအခုဦးစင်းကအဲ့ဒီစနစ်ကိုပေးနေတယ်အဲ့ဒီစနစ်ကိုပေးနေတယ်ဥမာတင်းတယ်လို့သိတယ်ခြေတော်ကလေးကိုလှမ်းလိုက်တယ်တင်းကနေဖြစ်သွားတာသိတယ်ရွေးကနေဖြစ်သွားတာသိတယ်တင်းကနေဖြစ်သွားတာသိတယ်ဆိုသူရုပ်ကိုမတွေ့နေဘူးလား
ယုတ်ကိုတွေ့ရင်မက်ကေမနှစ်ပါ3ပါယုတ်ကိုတွေ့ရင်စိတ်ကိုတွေ့ရင်စိတ်ကိုတွေ့ရင်လည်း3ပါဖြစ်ပြက်မြင်မှ5ပါမှတ်တယ်မှတ်တယ်ဖြစ်ပြက်မြင်မှဒါလေးကစိတ်ပဲလို့တွေ့ရင်ဒါလေးကဝေဒနာလေးပဲလို့တွေ့ရင်ဘယ်မှာဖြစ်မှာဘယ်မှာဖြစ်ဝမ်းထဲမှာဖြစ်ဘယ်မှာဖြစ်ဝမ်းထဲမှာမက်ကေဝင်သွားပြီဆိုရင်ဘသူပျောက်သွားကိလေသာနဲ့ဒီကမက်ကင်နဲ့အတူတူရှင်တွဲပြီးတော့ဖြစ်လို့ရလားဒီဒီမှာတဲ့တရားဟောတဲ့ပလင်တစ်လုံးပဲရှိတယ်ဦးသိန်းကတရားဟောနေတဲ့အချိန်မှာတခြားဖိုးကြီးတွေကဒီနေရာကိုတက်ဟောလို့ရမလားဘာကြောင့်လဲပလင်တစ်လုံးပဲရှိတယ်ဘာကြောင့်လဲခင်ဗျားတို့ရဲ့ဟရိယဝတ္ထုထိုင်ကုန်မှာလည်းပလင်တစ်လုံးပဲရှိတယ်ဟရိယဝတ္ထုထိုင်ကုန်မှာကိလေသာကြီးဝင်ထိုင်နေရဲ့ကိလေသာကြီးမကင်ဝင်လို့မရဘူးမကင်ဟုတ်ပြီနော်အဲ့ဒါနေအကုန်လုံးဟာဝမ်းထဲမှာကိလေသာဖြစ်သွားတယ်မကင်ဖြစ်သွားတယ်ဆိုတာဘာပေါ်မှာမူတည်လဲလို့မေးရအာယုံပေါ်မှာမူတည်တယ်ဘာပေါ်မှာမူတည်ဆုံးနာသားလေးကိုတွေ့တယ်အမလေးသားလေးကခင်တယ်ဘာဖြစ်သွားကိလေသာမဝင်ပါဘူးလားအဲ့ဒီဥစ္စာကိုပဲတွေ့လိုက်တယ်တွေ့လိုက်တဲ့ခါမှာဒါမြင်စိတ်ကလေးပဲဒါဟာမြင်စိတ်ကလေးပဲအမအတန်ကြားရဒါဟာကြားစိတ်ကလေးပဲလို့သွားပြီးသိနေမယ်ဆိုရင်ရင်ထဲပါရောက်ပါမကင်အကြီးတော်ရှင်ဘုကုတ်ဆရာတော်ဖခင်ကြီးပြောတယ်အဖေးလို့ခေါ်လိုက်ရင်နဲ့ပြုံးမယ်များကြရင်တတိထားတဲ့ဆရာတော်ကြီးကပြုံးမယ်များကြရင်အမစာအုပ်ထုတ်တိုက်ခေါ်အဲ့တော့အဲ့ဒါလေးတော့ခေါင်းစဉ်တင်သွားတည်တယ်အာဒီအဖွဲချုပ်ကထုတ်တဲ့ခါကျတော့ဆရာတော်ကြီးအဲ့လိုတင်တာအဖေးရင်းလို့ခေါ်လိုက်တယ်တဲ့တားလေးကခေါ်လိုက်တယ်တဲ့တားတော့ငါသားပဲဆိုစိတ်ထဲမှာဘာဖြစ်သွားမတော်ဆရာတော်ကြီးအဲ့လိုကိုတွားရင်နိုင်ရင်လည်းရှုတတ်အောင်မသိဘူးလားသိမင်းသင်ကြားတော်လဲတဲ့ဆရာတော်ကြီးကရောအပြင်ဘက်ကမဟောရဘူးလားဝမ်းထဲမှာခင်ဗျားတို့ဝမ်းထဲမှာဘယ်သူကဟောနေကိလေသာဟောတာနဲ့ဘုဂုတ်ဆရာတော်ဟောတာနဲ့ဘယ်သူကအဟောကောင်းနေလဲဟောကိလေသာအဟောဟောသူဟောတာဟောဟောဟောဘောတခါတော့မှတ်မိသေးတယ်အမောလေးမြိုင်မှာနေဦးသိန်းအဖွားရှိဦးသိန်းကနေပြီးတော့မှအဲ့ဒါခုနဇင်းညာလျှောက်တဲ့ပုံစံကိုပြောပြတာပေါ့နော်အာဆွန်းဆန်းသွားတဲ့ခါကျရင်အဲ့လိုလေးမှတ်နေအတေးနာတွေကြည်လိုက်ရောဖြောကညနှုမှာဆိုလို့အယူရလေးကြည်လိုက်သူနောက်ထောင်းနောက်နေ့ကျတော့ဦးသိန်းပြန်မေးတယ်မနေ့တော့ငါလို့အဖွားကတော့ဘလို့ရှုလိုက်လဲဟုတ်တယ်နေပြောတဲ့နေ့ရှုနေငါအနောက်ကျကြီးကြံခဲ့မှာပေါ့တဲ့တော်တော့အပြောစကားနာတယ်အဲသူတို့ရတော့တွေးတော့ထင်တယ်ဟိုဦးသိန်းကတော့ပြောတာဗောတဲ့တပည့်တော်မှတော့ဟိုမှာဦးရဖာရဟိုဟိုတို့ဘာအလုံးတူတူပြီးမှဖြစ်မှာဗောတဲ့စားရမွားပဲဖြစ်မှာသူဘာဖြစ်လဲဩနေ့လည်းဗာနဲ့စားဟမ်ဩခင်ဗျားတို့စိတ်ကိုရှုတတ်အောင်လို့စိတ်နဲ့ကြွေးလိုက်တာဖြစ်စိတ်သားနဲ့စိတ်သားရဲ့နောက်ပါပါသေးဟမ်ဟေးကြီးစိတ်သားရဲ့ဟမ်အခုစားခဲ့တဲ့ဟာတော့ကိုပြမနေစင်းစားနေတာအိမ်ပြန်ခြင်းစောတွေများနေတာဟောတပည့်တော်ကမသိလိုက်ပါဘူးဘာနဲ့စားမှမသိဘူးတပည့်တော်စိတ်ထဲမှာအထုတ်ကလည်းမထုတ်ရသေးဘူးခြေနှောင်ကလည်းမဖြုတ်ရသေးဘူးအဆောင်ထဲကလည်းမခောက်ရသေးဘူးအဝတ်တွေကလည်းရှော်ရင်ကောင်းလို့ဘလုံးပလုံးစားလိုက်ပြီးတဲ့အတွက်ကြောင့်မလို့ဘာမှမတွေ့လိုက်ပါဘူးအဲ့လိုပြဖြစ်နေတယ်မှမသိပါဘူးဟုတ်ပြီကဲထားကြပါစို့တဲ့ထားကြပါစို့နော်ဦးသိန်းကတည်းကခင်ဗျားတို့ကိုခုနကတော့ထင်ရှားတဲ့ဥမာလက်ကလေးတွေမှာတင်းလိုက်တယ်လက်နဲ့ဒီမှာအားနဲ့တင်းကြည့်လိုက်လက်သီးဆုပ်လိုက်တယ်ဆုပ်ကြည့်လိုက်စမ်းလက်ထဲဘာဖြစ်သွားတင်းသွားဖြီးလိုက်ကျော်သွားလက်ကတော့ပြင်းညက်ကြီးဆိုတော့ဝိပဿနာရှုရမှာအာရုံမဟုတ်ခုနကလက်နဲ့တင်းလိုက်တော့မတင်းသွားဘူးလားတင်းသွားလက်ထဲမှာမတင်းသွားဘူးလားတင်းတာပါလေကျော်တင်းတာအဲ့ဒီကျော်ကဘာကြောင့်ဖြစ်လာလဲစိတ်ကြောင့်ဖြစ်တယ်စိတ်နဲ့ပဲတင်းလိုက်တယ်လေစိတ်နဲ့တင်းလိုက်တယ်ဘာဖြစ်သွားစိတ်ကအကြောင်းရုပ်ကမဟုတ်ဘူးနော်ဟုတ်တယ်နော်ဟုတ်ပြီနော်ဟုတ်ပြီဆိုရင်အဲ့လိုမျိုးပုံစံမျိုးပဲတင်းတာလေးကိုကြည့်သွားသမင်းဝါးတယ်ဝါးတော့ပါဇံဝင်းမှာမတင်းသွားဘူးလားဒါဆိုတစ်ခုလောက်တွေ့ပြီတစ်ခုလောက်တွေ့ပြီဆိုရင်အဲ့ဒီတစ်ခုကဒါအခြေခံစသွားမှာပြီးရင်ခင်ဗျားတို့လှုပ်ရှားတိုင်းလိုက်သိပြီလှုပ်ရှားတိုင်းအမူအရာပြောင်းတိုင်းအဲ့ဒါကျင့်ရမယ်အမူအရာပြောင်းတိုင်းကုတ်ရင်လဲမော့ရင်လဲတစ်ချက်ဆိုင်ရင်လဲဟုတ်ချောင်းဆိုရင်လဲသရမျိုးဆိုင်ရင်လဲသရမျိုးဆိုင်ရင်ဘယ်လိုဖြစ်သွားလဲရှုထားသရမျိုးချတဲ့အချိန်ဘယ်လိုဖြစ်သွားလဲအလေကြောင့်မှသရေးတွေစုတာအာဘာတပါဘယ်လိုခါရအာယူပြီးတော့ဘာဖြစ်လဲ
်ဇရွေမျိုးချရဲဆိုတာတော့ခင်ဗျားတို့ခဏခဏမျိုးချတာမှ तू ကဟိုသူ့မှာအတော်လေးပဲစိတ်တွေကအများကြီးမဖြစ်သွားရဘူးလားခင်ဗျားတော့ဘာလုပ်ထားလဲရှုမရှုလိုက်ရဘူးလားရှုလိုက်ရင်သိပါပေါ့ရှုလိုက်ရင်အခုဒီမှာတချို့လေးကန်တယ်တဲ့မှာတုတ်လိုက်တယ်တဲ့တုတ်လိုက်ရင်ဒီမှာနှာခေါင်းကဘာဖြစ်သွားမတင်းသွားဘူးလားထမင်းစားတယ်ထမင်းစားပြီးတဲ့ခါကျတော့ခင်ဗျားတို့လည်းဒီနှာခေါင်းတွေဘာတွေမတုတ်ဘူးလားတုတ်တယ်တုတ်လိုက်တယ်တုတ်လိုက်တော့နှာခေါင်းကဘာဖြစ်သွားဒီတုတ်လိုက်တဲ့အချိန်မှာနှာခမ်းကသူမတင်းပေးရဘူးလားတင်းမှသူကဘာဖြစ်လဲတော့အဘူရာတိုင်းအဘူရာတိုင်းလှုပ်ရှားတိုင်းလှုပ်ရှားတယ်ခင်ဗျားတို့ဘာလုပ်နေရမှာလဲခန္ဓာကိုယ်ကြီးဘလို့အလုံးလုံးနေလဲလိုက်ကြည့်နေဘလို့အဲ့ဒါတတိပဋ္ဌာန်ပဲအဲ့ဒါရမလားပရမစေထင်ရှားတဲ့အခါလေးတင်းတာလေးတွေဟုတ်လားခြောက်ထဲမှာတင်းသွားတယ်ယူသွားတယ်အဲ့ဒါဘာလုပ်နေလိုက်ကြည့်တတိရတဲ့အခါဘာဖြစ်တီးတန့်မထိုင်ခိုင်းဘူးနော်တီးတဲ့တီးတဲ့ထိုင်နေကြပုံကထိုင်တကယ်ကတီးတဲ့ထိုင်နိုင်ပို့ကောင်းတယ်တီးတဲ့ထိုင်နိုင်ရင်ဒကာမတွေအိမ်ရောက်တဲ့ခါကျရင်တပည့်တော်ဟာအ ਨੇ ဆုံးတနေ့ကိုတနာရီတရားထိုင်မှပဲဘုရားတို့ဦးစင်းစီမှာစာချုပ်ချုပ်ရဲလားတခုခုကိစ္စတခုခုဖြစ်လာရင်ဒီယောဂီတွေဖြည့်ရှင်းနေဦးစင်းသိပါဘူးတခုခုကိစ္စဖြစ်လာရင်ဘာလုပ်ပြရမလားရည်ပြရကိစ္စနာတက်တက်ရင်ဘာလုပ်ပြရတို့အလိုပဲတကယ်နဲ့လေးဖြစ်ပြီးတော့သူရှိကြလိုက်ရောတော့ပေါက်လာမသိဘူး။ဒါဆိုရင်ခင်ဗျားတို့ကအိမ်ကျရင်တရားထိုင်ပြမှာလားမထိုင်ပြမှာလားသီးသန့်လှုပ်ပြမှာလားဆိုတာမသေးကြတော့ဘူး။သီးသန့်လှုပ်ပြမှာမသေးကြဘူးဆိုရင်ပဲတစ်ခါကျတော့ကိုယ့်ကကိုယ်ထမင်းတယောက်တည်းစားရတာကိုယ့်ကိုယ်တယောက်တည်းလမ်းလျှောက်လိုက်ရတဲ့အခါမျိုးတို့မရှိဘူးလား။ရှိတဲ့အချိန်မှာအဲ့လိုလိုက်လေးကျင့်ပါလို့ပြောတာ။ရှိတဲ့အချိန်မှာထင်ရှားတဲ့ရုပ်ကိုကြည့်တင်းနေတာလေးတွေတောက်နေတာလေးတွေကြည့်အဲ့ဒါရုပ်ကိုတွေ့မယ်။အဲ့ဒါဆိုရင်ပြန်နောက်တစ်ဆင့်လှုပ်ရှားတဲ့အမူအရာလေးတွေလိုက်ကြည့်။နောက်တစ်ဆင့်လက်လှုပ်ရင်တိပေးလိုက်။ခြေထောက်ကြွရင်လှုပ်ရင်ခါဖန်လိုက်ရင်ခါတို့တို့လို့ကော့လိုက်ရင်ပြီးတို့ပြန်ချလိုက်ရင်ခန္ဓာကိုယ်ဘယ်လိုအလုပ်လုပ်နေသလဲ။ရုပ်တွေနံတွေဘယ်လိုဟုတ်တယ်လို့တိကျင့်ကျင့်တာပဲ။ကျင့်တော့ရုပ်တွေနံတွေကသူကအသားကျနေ။ရုပ်တွေနံတွေကအသားကျနေတယ်လမ်းလျှောက်တာမှငငယ်ကလေးကရက်နိုင်ပေးရက်နိုင်ပေးနဲ့မကျင့်ထားရဘူးလား။အသားကြသွားတယ်ဥမာတဲ့ဒကာဓမ္မတွေဦးစင်းဘောပင်ပေးလိုက်မယ်စာရေးပါဒကာဓမ္မတွေဘာနဲ့ရေးမှာလဲအဘူးလက်နဲ့လေဟောဘောပင်နဲ့ဟုတ်တာပေါ့ဘယ်လက်နဲ့ရေးမှာလားညာလက်နဲ့ရေးမှာလားညာလက်နဲ့ရေးမယ်ဆိုတာညာတန်မှုလို့ပေါ့ညာလက်နဲ့ရေးမယ်ဆိုတာဘောပင်ကညာနဲ့ကင်ပြီးသူဘာလုပ်တာအဲ့ဒါဦးစင်းဘောပင်ဘယ်နဲ့ရေးပါဆိုဩတော့ရောင်မွားပါပေါ့တွန့်လိန်တွန့်လိန်နဲ့ကာကြီးကိုမနေချင်းဩဘွာလုံးကဩဘွာလုံးကဘွာလုံးကဘွာသိမလုံးမရှိဘာဖြစ်သွားမကျင့်တာလို့ဘာဖြစ်တာမကျင့်တာလို့ပေါ့မဟုတ်ဘူးလားဒါဆိုခုခင်ဗျားတို့မတည့်ရက်တဲ့လမ်းလျှောက်တဲ့လမ်းလျှောက်တဲ့ပုံကတော့တယောက်နဲ့တယောက်စတိုင်တူလို့လားအဲ့ဒါဘာဖြစ်လဲရုံနဲ့နန်းနဲ့အလေးချင်းနေကွာလို့အလေးချင်းဖနက်ကိုတွေးပြီဖနက်ကိုတွေးတော့ခြေထောက်ကဘာဖြစ်တမထိုးဘူးလားဘယ်ကစထိုးလားညာကစထိုးလားဟမ်တေချာကြည့်တာခင်ဗျားကအကျင့်ပါနေတယ်အဲ့ဒါအိမ်ပေါ်မှာတဲ့ခင်ဗျားတို့အမအခန်းတွေပါတွေဖွင့်နေရတဲ့အခန်းတကလက်ကင်ဘူးမရှိဘူးလားလက်ကင်ဘူးကသူ့လိုလိုဖွင့်တာဘာလို့อ่ะကင်ရတယ်ကင်တဲ့ခါမှာလက်ဘယ်လက်နဲ့ကင်တာလားညာလက်နဲ့ကင်တာလားညာလက်နဲ့ကင်လက်ကိုဘယ်လိုထားလဲဒီလိုထားလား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 အဲ့ဒါညာအကျင့်ပါနေတဲ့ပုံစံတွေပဲအဲ့ဒါလေအဲ့ဒီအကျင့်ပါတဲ့ပုံစံတွေကခင်ဗျားတို့လိုက်ပြီးသတိထားမှပေါ်လာတိထားမှာအဲ့ဒါကိုတတိယရင်ရှုပါတတိယရင်ဒီဆေးလေးလည်းမှန်မှန်တောက်ပေးပါဒီဆေးလေးလည်းမနေ့တခါတော့နေ့လေတခါညနေတခါတတိယတိုင်းမတော့မှာတော့မှာဆေးမတောက်တဲ့အချိန်မှန်တယ်ခင်ဗျားတို့အယူကသူကဘယ်လိုသဘောမျိုးရှိလဲသူကရင်ရင်လေးကျူးတာတစ်မျိုးရှိတယ်ရင်ရင်လေးတွတ်တွတ်ခေါင်ယူနေတာအဘူစားတွေဘာတွေမကပ်ပဲလဲတခါတည်းလမ်းမှာခုံပေါက်ပြီးနေတာကြတော့တူတူခါဘယ်လိုလဲအိမ်မှာပဲထားနေတယ်ဗဇာတွေကပေါ်စီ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 ပြောနေတယ်အဲ့ဒါကြတော့ရင်ရင်လေးခင်ဗျားတို့လည်းပြောနေတယ်တဲ့အိမ်မှာလည်းဟောဒါငါဟာပဲဒါငါသားလေးပဲငါပစ္စည်းတွေမတိကြမနဲ့ရေတော့ငါ့ကဘယ်နဲ့တခါလဲနင်တို့တွေငါပြောငါသကောက်နားမထောင်ကြဘူးအဲ့ဒါဘာဖြစ်နေတာရင်ရင်လေးယူတာလားတူတူခါအောင်ယူတာအဲ့တော့ယူတာတော့ယူတာပဲအယူတော်ပို့ရအောင်။ဟောင်းကြီးတဲ့ဒါဆိုနောက်တစ်ဆင့်ထပ်သွားပါအောင်ပဲ။
နောက်တစ်ဆင်းနောက်တစ်ဆင်းရကြတော့တဲ့စိတ်တဏှုပဒနာရှုတက်နေတဲ့ယောဂီအတွက်ဘာအတွက်စိတ်တဏှုပဒနာစိတ်တဏှုပဒနာရှုတက်တယ်ဆိုဦးဇင်းကနေပြီးတော့မှတိနေတာလေးကိုကြည်ဖို့တတိထားဖို့မတင်ထားဘူးလားတင်ထားပါဘူးလိုက်လို့လားတင်ထားပါဘူးအဲ့ဒီတိနေတာလေးကဥပမာစိတ်ဆိုတာကတဲ့ထိုင်တဲ့ခါကျမှရှိတာမလားตั้วได้คําไม่ရှိဘူးပါလားဟောตั้วလည်းဆက်ရှိတာပါလားဟောตั้วได้ခါရှိတယ်တဲ့တို့မျက်နှာသိတဲ့ခါစိတ်ကမရှိတော့ဘူးပါလားဟောမျက်နှာသိရင်လည်းစိတ်ကရင်းနှီးတော့ရောဟောစိတ်ကရေချိုးတဲ့ခါရောရက်တောင်ခတ်တဲ့ခါရောချောင်းဆိုးတဲ့ခါရောခါကော့လိုက်တဲ့ခါရောအဲ့တော့အဲ့စိတ်ကိုလိုက်သိနေလို့တတိလေးထားနေလို့မရဘူးလားအဲ့တော့တိနေတယ်တဲ့ခုနကတော့ကခန္ဓာကိုယ်ကိုယ်လုံးကိုမကြည့်တော့ဘူးကိုယ်လုံးကိုဒုတိယဆင်းနဲ့ဒီမှာတော့တော့တင်းနဲ့တောက်တဲ့လေးတွေလိုက်ကြည့်တာပေါ့နောက်ပိုင်းကျတော့အမူအရာလေးတွေလိုက်မကြည့်ဘူးလားမေတ္တာပင်လိုက်ရင်ပင်မဲနှခမ်းလေးမဲလိုက်ရင်နော်တချို့ကျတော့သကားပြောဟဲ့ဟဲ့ဟိုမှာကြည့်အဘာလို့လဲလားနှခမ်းမဲရင်မဲမဲဦးစင်းတော့တရုပ်ဆောင်မကောင်းတော့နည်းနည်းသီးခံပေါ့နော်အိုးရံတယုတ်တော့တယုတ်ဆောင်ပြရတာခင်ဗျားတို့အဲ့လိုတွေမလုပ်ဘူးလားကဲအဲ့ကျပြောမကောင်းဆိုမကောင်းပေါ့ဗျာတမရင်းနေတဲ့ပုံကိုရှိတော့အထာလေးနဲ့ပြလိုက်တော့ဘာလို့လိုက်တာအထာနဲ့အထာနဲ့ပြလိုက်ရင်ခင်ဗျားတို့မျက်ခုံးလေးတွေဘာတွေမလှုပ်သွားဘူးလားလှုပ်ရင်လှုပ်မယ်ဘာလို့မှာမသိရမလားသိရမလားမသိရင်တစ်ဖက်မိတ်ပြလိုက်တယ်အထာလေးပြလိုက်တယ်သိရင်အဲ့ဒါခန္ဓာကိုယ်အမူအရာပြောင်းလဲတဲ့ဟိုဘက်လှုပ်လိုက်ဒီဘက်လှုပ်လိုက်လက်ကလေးမျောလိုက်ခေါင်းလေးဟိုဘက်မောလိုက်ဒီဘက်မောလိုက်ခေါင်းငုံလိုက်ဘာလုပ်ရမလဲအကုန်လုံးလက်ကလေးကိုွေးလိုက်ဆန့်လိုက်ဒါဖះခေါ်တဲ့အတိုင်းပြောတာကိုွေးလိုက်ဆုပ်လိုက်ဖြန့်လိုက်ဘာလုပ်ရမလဲအဲ့ဒါသိတာတကယ်တရားအဲ့လိုလိုသိတဲ့ခါမှာတစ်ခါတည်းကြတော့စိတ်ဓာတ်ဥပဒနာရှုတတ်တယ်ဆိုရင်ဘာရှုတတ်တယ်ဆိုရင်စိတ်ဓာတ်ဥပဒနာရှုတတ်တယ်ဆိုရင်တိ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 အဲ့တိလုံးလေးဆိုပဲကြည့်နေပါဦးကြည့်လေလမ်းဆောင်ရင်လေဥမာတဲ့ပထမဆုံးဦးစင်းကဝင်လေတိထွက်လေတိသွားတာသွားထားတယ်သွားခိုင်းတာတယ်ပြီးတော့ထိတဲ့နေရာမဟုတ်တော့ပါဘူးလေတိတဲ့နေရာမှာထားလိုက်မပြောဘူးလားတချို့ကတော့ပြောတယ်လေတိတဲ့နေရာကတဲ့အရှင်ပြားဒီရင်ညွတ်နောက်လောက်ကတိတယ်လို့လို့ပဲတချို့ကလည်းပြောတယ်အရှင်ပြားတိနေတာကတော့တဲ့ခေါင်းထဲကတိနေတယ်လို့လို့ပဲတချို့ကလည်းနောက်စီကတိနေတယ်လို့လို့ပဲတချို့ကတော့နှာခေါင်းအနောက်ကတိနေတယ်လို့လို့ပဲတိနေတယ်စိတ်ထဲမှာမတိနေဘူးလားစိတ်ထဲမှာတစ်ခါကြတော့စကားပြောတယ်လို့မဖြစ်ဘူးလားဖြစ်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 ဦးဇင်းကစမ်းကြည့်ပါအောင်ပဲဗဇက်မလှုပ်ပါနဲ့စိတ်နဲ့ပဲတတ္တဝါတွေကျမ်းမာပါသေးလှုပ်ကြည့်ပါစမ်းမလို့ဘယ်နည်းရလဲသူလည်းရအဲ့လေမပြီးလားလို့မေးဖို့စောင့်မပြီးတာကြာပြီလားအခုရှိသေးလားအဲ့ဒါဘာနဲ့လှုပ်လိုက်တာအဲ့ဒါကိုဘယ်နှားလောက်ကလို့ထင်လဲအစိတ်သေးတာပဲเป็นหน้าหลอกก็เลยสึกแท้อ่ะเว้ยไอ้เนี่ยอ่ะอย่าไอ้อันนี้โตตีๆๆๆๆเนี่ยตั้วณีบาบลูตั้วณีตริกูไอ้ท่ามาบ่ผิดอ่ะไอ้ตีๆๆๆเลยท่าณีมั้ยโตท่าได้เผ็ดสู้ไปแล้วมัดแยกมั้ยแยกชินในสึกปอแยกชินในสึกก็อาจารย์แยกได้ยุคก็ไอ้เนี่ยมามาเนี่ยครับเราโคตะเนี่ยပြောดูโหดแยกชินในสึกဆိုတာကသူကสึกสึกจောက်နေပြီးတော့สึกตะวายอยุคဖြစ်สิสึกตะวายอยุคก็อลุโลတော့အကောင်းကြီးဝုန်းကနေမแยกသွားဘူးล่ะแยกသွားတယ်တော့လှဲမောင်းတော့มาလေမောင်မကအချက်ပေးလိုက်တော့လဲဒီကနေမြင်းကြီးကဆွဲမြင်းကြီးကနေဆွဲခေါ်သွားတဲ့ခါတည်းကအကောင်ကြီးကလဲကြီးကတောက်မပါပါဘူးလားအမြင်းလဲမြင်းမောင်မကနေပြီးတော့မှလည်းမြင်းကိုအချက်ပေးလိုက်မြင်းကိုအချက်ပေးလိုက်တော့မြင်းကဒုံတိုင်းမပြေးဘူးလားပြီးတော့နောက်ကလဲကြီးကမလိုက်သွားဘူးလားမြင်းမောင်မရဲ့လဲမောင်မရဲ့မြင်းရဲ့လဲရဲ့ပြောကြည့်မြင်းမောင်သမားရဲ့မြင်းရဲ့ဦးရဲ့ချင်းတဲ့စိတ်ဆိုတာမြင်းမောင်သမားစိတ်ဆိုတာခင်ဗျားမြင်းမောင်သမားကိုမိဖမ်းဖို့လိုတယ်မြင်းမောင်သမားကိုမဟုတ်ရင်သူဝင်တိုက်ရင်ခင်ဗျားတို့အယောတောင်းဘုသူစီအယောတောင်းမှာအယောတောင်းကဘုသူအယောတောင်းမှာတရားခန်းကသူမဟုတ်ဘူးလားသူ့ကိုခင်ဗျားတို့မမိဘူးဆိုလဲပဲမိတယ်ဆိုခင်ဗျားတို့အဲကိုလုံးကြီးမတွေ့နေရင်ခင်ဗျားတို့အဲဟုတ်တယ်ခင်ဗျားတို့ကိုလုံးကြီးမတွေ့နေတယ်အကောင်ကြီးပဲအကောင်ကြီးဆိုတာကခုနကဒီမှာအထည်ကြီးရာဒီလိုပုံစံမျိုးရှိတယ်လှဲနဲ့တူတယ်အထည်ကြီးရာမတည့်ရချင်းစိတ်လေးပေါ်တယ်စိတ်ကိုကြည့်နေခုနဦးစင်းပြောတယ်တီလေးမကြည့်နေဘူးလားငိမ့်နေရာကနေပြီးတော့ဖြတ်ဆိုဘာစိတ်ပေါ်လားရချင်းနဲ့စိတ်လေးဖြစ်ပြီးမရက်လိုက်ရသေးဘူးဒါပေမဲ့ရက်ဖို့ရအတွက်နောက်ထပ်စိတ်တွေနောက်ထပ်ရုပ်တွေကသူမထုတ်လောက်သွားဘူးလား
သူကကျေးဇူးပြုသွားတဲ့ခါကျတော့တဲ့ခါတောက်တဲ့တင်းနဲ့6တောက်ထဲကိုလေထူးထည့်လိုက်လို့ရုပ်တွေမပေါ်ပါဘူးလားပြီးတော့အကောင်ကြီးကဝိုးဆိုမကြွားပါဘူးလားအကောင်ကြီးကလှဲနေတောက်တင်းနဲ့ဝါရောရုပ်တွေကမြင်းနဲ့မြင်းကိုတွေ့ရင်လည်းမှန်တယ်သူတို့တရခန့်အထိမိအောင်ဖမ်းစိတ်ထိမိအောင်ဟုတ်ခင်ဗျားတို့တဲ့ထိုင်နေနဲ့ရေတောက်ချင်စိတ်ပေါ်တယ်ရေတောက်ချင်စိတ်ပါထလို့ကြည့်စီမတော့ရဘူးလားရေတောက်ချင်စိတ်လည်းဖြစ်ပြီးတောက်လိုက်ရလားငက်ပြီးတော့သိသွားတယ်ငက်ပြီးတော့အငက်မသာမဖြစ်သွားဘူးလားဟုတ်တယ်ရေတောက်ချင်စိတ်လည်းဖြစ်ပြီးပြေပြေတော့တော့ငဲဆိုထားခြင်းတဲ့စိတ်ကပေါ့ဂျီလိုက်ချတဲ့စိတ်ကဂျီဦးစင်စီသွားတဲ့စိတ်ကဆက်ဆက်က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 မဖြစ်ရဘူးလားအဲ့ခင်ဗျားတို့အဲ့စိတ်ကလေးကိုမေ့အောင်ဖမ်းစိတ်ကလေးကိုမေ့အောင်ဖမ်းမယ်ဆိုဒီဖြစ်စဉ်ကမတွေ့မှလားတွေ့မှလားတွေ့တယ်ဆိုရင်စိတ်ကခိုင်းလို့နာငါခိုင်းလို့ယုတ်ကနာငါခိုင်းတယ်မှာယုတ်ကအထည်ကြီးဆိုတာကပြည့်ညက်ကြီးပြည့်ညက်ကိုလည်းခင်ဗျားတို့ကမြင်ပါတယ်ပရမတ်ကိုလည်းမြင်တယ်ဆိုဘာပြုတ်သွားမှာအဲ့ဒါမှဒိဋ္ဌိကိုအတိနဲ့ပြောတဲ့ပြောလာတော့တရားထိုင်တဲ့ခါကျတော့ဖြစ်ဖြစ်ရှိတော့တီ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 ပြက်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 ဆိုဘာဝိပဿနာဟောတရားခွက်ကတိမ့်တော့မဲ့ဥစ္စာ तू ကပြန်အစပြန်ရောက်သွားပြီအပေလေးပါးတကပြေ့ချင်တော့ခင်ဗျားတို့ဘာအားထုတ်ရမလဲအာကြည့်တယ်အပေတကပြေ့ဖို့ဆိုတခြားရမလားမညံရမလားမညံရဖို့ဘာအားထုတ်ရမလားအာကြည့်တယ်အားကြီးတဲ့ဝိပဿနာဖြစ်ဖို့အရှိကဘာဖြုတ်ထားမှာဒိဋ္ဌိကိုဒိဋ္ဌိကိုအတိနဲ့ဖြုတ်ပြီးအထုမှာဘာဝိပဿနာအားကြီးတဲ့ဝိပဿနာကတည်းကဘာကိုကျေးဇူးပြုမဉဏ်ကိုကောင်းပြီအခုဒီမှာခဏတော့ကစိတ်ကိုတီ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 စနစ်နဲ့မရှုဘူးလားရှုလိုက်တော့စိတ်လေးကိုတီတီခဏကြာတွေးပြန်ပြီးလှုပ်ချင်တဲ့စိတ်ကြောင့်ရက်ချင်တဲ့စိတ်ကြောင့်ချောင်းဆုပ်ချင်တဲ့စိတ်ကြောင့်ခေါင်းငုပ်ချင်တဲ့စိတ်ကြောင့်ခေါင်းငုပ်ချင်တဲ့စိတ်ကြောင့်လောက်ချင်းချင်းချင်းနဲ့စိတ်ကြောင့်ဘုရားခိုင်းနာငါယုတ်ကဒီဖြစ်စဉ်ကြီးကိုမတွေ့ပါဘူးလားဘာပြုတ်သွားအတိနဲ့ဒိဋ္ဌိကိုအတိနဲ့အတိနဲ့ပြုတ်သွားပြီဆိုတော့ ਪਰ မတ်ကိုမြင်လို့ဘာအောင်မြင်ခိုင်းနေတဲ့ကောင်ကိုမြင်လို့ဘာအောင်မြင်အခုအတန်ကြားလားဘုရားကြားကြားစိတ်ကကြားအခုโอ้ไส้กูตุ้ยดิหุบแยกได้ตะเบยกได้สกาပြောသူဖြစ်လိုက်စိတ်ထဲမှာမဖြစ်နေဘူးလားစိတ်ဆိုတာတခြားလားသိတာကိုပြောတာလားစိတ်ဆိုတာဟိုယောက်တယောက်မယောက်ဘူးလားဟိုယောက်တယောက်ယောက်တာဘယ်သူလဲသိနေတာဘယ်သူလဲဩစိတ်တွေးနေတာစဉ်းစားနေတာကြံစည်နေတာစိတ်ကိုသိပြီတွေးပြီသိနေတယ်သိနေတာဟာတော့စိတ်ကိုမရှုမိတော့ဘူးလားရှုမိတော့အစ်စိတ်ကြီးတွေဘာကြောက်ပေါ့အာယုန်ရတာတိုက်လို့စိတ်တွေဘာကြောက်ပေါ့အတန်လာတိုင်းရင်ကြာအတန်လာတိုင်းရင်အမနဲ့ပြန်စခန်းဝေးပြီလာတိုင်းရင်အပြန်ကြီးစိတ်မပေါက်ပါဘူးလားအထုပ်တွေငါအထုပ်တွေမသိရသေးဘူးအထုပ်တွေစိတ်ရောက်သွားရင်အဲ့စိတ်မပေါ်လာဘူးလားအာယုံတိုင်းရင်စိတ်ပေါ်တယ်အာယုံတိုင်းရင်အာယုံကအကြောင်းစိတ်ကအာယုံကစိတ်ကအကြောင်းကိုပြိဿအကျိုးကိုဆက်လိုက်တော့ဟုတ်ကဲ့ဘာပြုတ်သွားအကောင်ကြီးတော့မယူတော့ဘူးငါကောင်သူကောင်လို့မယူတော့ဘဲနဲ့ဝိပဿနာရှုမယူတော့ဘဲနဲ့ဘာဝိပဿနာအာကြည့်တယ်ဟောတီလေးတာကြည့်လိုက်တော့ပျောက်ပျောက်ပျက်သွားတယ်ဘာမြင်နေလဲဖြစ်ပြက်မြင်သွားပြီဘာမြင်ဖြစ်ပြက်လေးကြီးပဲတန်းစီပြီးတော့မြင်လာတော့ဖြစ်ပြက်ကဘာသစ္စာဖြစ်ပြက်ဘာသစ္စာဖြစ်ပြက်ကနေပြီးတော့မှသူစိတ်ထဲမှာပေါ်လာတယ်။ဩဖြစ်ပြက်တွေကြီးပဲရှိတယ်။မနေ့ကထိုင်ကြည့်လဲဖြစ်ပြက်ပဲ။နေ့လေထိုင်ကြည့်လဲဖြစ်ပြက်ပဲ။ညထိုင်ကြည့်လဲဖြစ်ပြက်တွေပဲရှိနေတဲ့တူတယ်နော်။ဖြစ်ပြက်မှတပါတခြားဘာမှလဲမရှိပါလား။ဖြစ်ပြက်ကြီးပဲ။ဩမလေးဖြစ်ပြက်ထဲမှာပိတ်မိနေပြီ။ဖြစ်ပြက်ထဲမှာဖြစ်ပြက်တွေကတော့မလိုချင်တော့ပါဘူး။ဖြစ်ပြက်ကိုဩဒုက္ခကိုပိုင်းခြားလိုက်။ဒုက္ခကိုဘာဝင်လာလား။မောက်ဝင်လာ။ဘာဝင်လာလား။တော်ကြီးလည်းဖြစ်ပြက်တွေပဲရှိတယ်မလို့ကျင်တော့ပါဘူးဆိုတော့ဖြစ်ပြက်ပေါ်မှာตายရတဲ့တဏှာလဲချုပ်ရောဘယ်ပေါ်မှာตายရတဲ့တဏှာဖြစ်ပြက်ပေါ်မှာညှိနေတဲ့ညီလုံးလေးလဲချုပ်ရောဖြစ်ပြက်ကိုလည်းလုံးလုံးညံအားပြစ်ပြီးတော့လွတ်ချနိုင်ရောဖြစ်ပြက်ကိုလည်းညံကလုံးဝစွန့်နိုင်ရောညံအောင်မှာပဲဖြစ်ပြက်ကချုပ်သွားဖြစ်ပြက်ကဒုက္ခနိရောဓညာနဲ့ဖြစ်ပြက်ကမချုပ်သွားဘူးလားဖြစ်ပြက်ချုပ်တယ်တဲ့ဒုက္ခချုပ်တယ်ဒုက္ခချုပ်တာတခြားလားနိဗ္ဗာန်လားမိဘကိုနှမ်းပြီးတော့မှချုပ်တာချုပ်ဆုံးမှုတွင်ညံသက်ဝင်တိမြင်မကင်၅ပါးကလေ
ရှစ်ပါးမပြည့်သွားဘူးလားအဲ့ဒါဘာမှက်လဲလောကုတ္တရာမက်ဖြစ်ပြဘာသစ္စာသိတဲ့ဉာဏ်ကဖြစ်ပြကိုမလို့ခြင်းတော့ဘူးဆိုသိသွားတာကဖြစ်ပြချုပ်ပြီးတော့မှအစားတို့ပေါ်လာတာကနောင်ခံနာမလာတာကနိရောဓသစ္စာအဲ့ဒီအဆင့်အထိကိုရောက်အောင်ပဲကြင်ကြံကြိုးစားပွားများအားထုတ်ကြပါလို့တိုက်တွန်းရင်းနဲ့나이လဲစိတ်နေပြီဖြစ်တဲ့အတွက်ဥစဉ်ရဲ့အမှားစကားကိုဒီမှာလေ့ကျင့်ဖို့အတွက်အကျမ်းပြင်ရုပ်ကိုကြည့်တဲ့ပုံစံပြောခဲ့တယ်ဒုတိယတစ်ဆင့်အသွားရင်းလာရင်းနဲ့လိုက်လိုက်သိနေတဲ့ပုံစံပြောခဲ့တယ်တတိယတစ်ဆင့်တီနေတဲ့စိတ်ကလေးကိုသွားရင်းနဲ့အတိုင်းပဲကြည့်တော့စားရင်းလဲတီလေးလိုပဲကြည့်တော့အဲ့လိုမျိုးရှုကြပါလို့မပြောခဲ့ဘူးလားပြောခဲ့ရင်သုံးနာအတိုင်းသစ္စာမဆိုင်ပါလားဆိုင်ပါလား ACD ရောက်အောင်ကြိုးစားပွားများကြပါလို့တိုက်တွန်းရင်းနဲ့တာလူသုံးကြီးကိုတော်ကြအောင်ဆို။ဦးဇင်းတို့တန်တရာကျွေးလေးခြေလိုက်ကြရအောင်။ဦးဇင်းကနေပြီးတော့မှယောဂီများအပေါ်မှာအမှုဆောင်အဖွဲ့တွေအပေါ်မှာတရားဓမ္မတွေအပေါ်မှာဘဝများစွာတန်လျာကစရည်ယနေ့တဲ့တိုင်းကာယကံဝစီကံမနောကံအပြစ်ကလေးများရှိခဲ့မယ်ဆိုရင်တရားဟောတဲ့ခါမှာလည်းဥစဉ်ကလူဘဝကလေးကဘယ်လိုပဲသူများကိုစလိုက်နောက်လိုက်ဆိုတော့ရေရင်မမောပြောတတ်ဆိုတတ်တဲ့အကျင့်ကပါနေတော့ဓမ္မပေါ်မှာအခါရဝသဘောမျိုးဖြစ်တတ်တယ်အဲ့လိုအခါရဝသဘောလေးတွေပါသွားတယ်ဒါကြောင့်ဥစဉ်မှာတန်လျာကရှိခဲ့တဲ့အပြစ်တွေကိုအခုဘဝမှာတရားဟောနေရင်လည်းဖြစ်ပါစေဖြစ်ခဲ့တဲ့အပြစ်ကလေးတွေရှိခဲ့မယ်ဆိုရင်ဥစဉ်ရဲ့အပြစ်ကိုခွင့်လွတ်ပါလို့ယောဂီများကိုတောင်းပန်ပါတယ်ခွင့်လွတ်ပါရဲ့လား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 ယောဂီတို့ကလည်းတဲ့ဥစဉ်ပေါ်မှာမရှိဘူးပဲထားကြပါဆိုရှိလို့ရှိညာပေါ့တန်တရာဘဝများစွာတန်တရာကစရယနေ့တဲ့တိုင်းကာယကံဝစီကံမနောကံအပြစ်ကလေးများဖြစ်ရှိခဲ့မယ်ဆိုရင်ဥစဉ်ဘက်ကလည်းခွင့်လွတ်ပါတယ်ကြည်အေးပေးပါတယ်စိတ်ထဲမှာဘာမှစနုစနမဖြစ်နဲ့ခွင့်လွတ်ပါတယ်ဒီအေးပေးပါတယ်ခွင့်လွတ်ပါတယ်ဒီအေးပေးပါတယ်လို့ပြောနေတယ်ကဲနောက်ထပ်သာဓု၃ချိန်ခေါ်တော်လိုက်ကြရအောင်သာဓုသာဓုသာဓုအားလုံးသောတရားနာမအပေါင်းယောဂီအပေါင်းတို့အာထုဆဲဥပဒနာဉာဏ်သည်လင်းလင်းသောမဉာဏ်တို့ကျေးဇူးပြု၍နိဗ္ဗာန်မျက်မှောက်ပြုနိုင်ပါစေကိုယ်တိုင်အရိယာဖြစ်သလိုသူတစ်ပါးသောအရိယာပြောင်းသာသနာပြုနိုင်တဲ့သာသနာပြုအရိယာသူတော်ကောင်းခြင်းများဖြစ်ကြပါစေ